ပြားခင်ကြီးကျော်ကိုအထူးပဲချီးမွမ်းပါတယ်အသက်တပံပြားရဲ့နှုတ်ကပတ်တော်ကိုပြန်လဲပြီးတော့ဆေးလွတ်ခွင့်ရတဲ့အတွက်ကြောင့်မလို့ပြားရဲ့နာမဒါပေဘုံကြီးပါစေအဲ့တော့ဒီနေ့မှာနှုတ်ကပတ်တော်ကိုခံယူမဲ့မိသားစုဝင်တယောက်ချင်းစီတိုင်းကိုအဲကျွန်မအရင်ဆုံးနားလေစီလိုတဲ့အရာကဒီနေ့နှုတ်ကပတ်တော်ဟာခံယူတဲ့အခါမှာသူငယ်တယောက်လိုခံယူဖို့ရန်အတွက်ကျွန်မအားပေးခြင်းနဲ့ အဲ့တော့နှုတ်ကပတ်တော်ကိုတခါတလေခံယူတဲ့အခါမှာခွန်အားရဖို့ရန်အတွက်ပဲကျွန်မတို့ကခံယူတာမဟုတ်ဘဲနဲ့ငါရဲ့အတ္တဓာတ်ထဲမှာကောက်တော်လန်းရှိသမျှကိုဘုရားဖြောင်းစေမယ်ဆိုတဲ့စိတ်နှလုံးသားနဲ့ခံယူမယ်ဆိုရင်ကျွန်တော်တို့အတ္တဓာတ်ဖြောင်းပြူးသောအတ္တဓာတ်ဖြစ်မယ်ဘုရားရဲ့အရှိမတင့်တယ်သောအတ္တဓာတ်ဖြစ်ပြီးတော့ဘုရားဘုန်းတော်ထင်ရှားတဲ့အတ္တဓာတ်ကြီးဖြစ်မှာเนาะ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ဒီအစီအစဉ်ကိုကျွန်တော်တို့ရဲ့ချစ်ချင်းမေတ္တာနဲ့ပြုပြင်ပြောင်းလဲခြင်းကိုငါခံစားရပြီဆိုပြီးတော့ယုံကြည်ချက်နဲ့နှုတ်ကပတ်တော်ကိုခံယူစီလိုတယ်။ Amen. ဒါကြောင့်မလို့အသက်တာအသီးသီးနဲ့နှုတ်ကပတ်တော်ကိုပြင်ဆင်ကျွေးမွေးတော်ဖခင်နာမတာဝေဘုံကြီးပါစေအသက်တာထဲမှာဒီနှုတ်ကပတ်တော်ကိုတောင်းလို့စားသုံးတဲ့အခါမှာသူငယ်ကဲ့သို့မဖြစ်ဘဲနဲ့တာဝေကြေခဲသောအစားအစာများကိုစားနိုင်ပါမိကြောင်းတောင်းလို့အသက်တာကိုကိုရောပြင်ဆင်မှာပြုပြင်မှာတည်ဆောက်ပါကိုရောရဲ့အချိန်ခါထဲမှာတာဝေကြီးထွားသောတာသီးမြာဖြစ်စေခြင်းလို့ငါတာသီးမြို့ကိုတရက်ပြီးတရက်ပို့
ဒီနေ့နှုတ်ကပတ်တော်ရဲ့နော်ခေါင်းစဉ်ကနှိမ်တော်အရ၌ထိုင်ပါနှိမ်တော်အရ၌ထိုင်ပါကဲအဲ့တော့နှိမ်တော်အရ၌ထိုင်ပါလို့ပြောတဲ့အခါမှာနော်ကျမ်းမြတ်ပေါ်မှာထိုင်ခိုင်းတဲ့အရာကိုကျွန်မကပြောနေတာမဟုတ်ဘူးဒီ physical ထက်ကျွန်မတို့အတ္တဓာတ်ထဲမှာဒီအတွင်းသဏ္ဍာန်ထဲမှာနှိမ်တဲ့အရက်ကိုလူတော်များများကမသွားကျင်ကြဘူးအဲ့တော့တခုခုဆိုလို့ရှိရင်မြင့်တဲ့အရက်မှာပဲနေကျင်ကြတယ်။ဟာဆူတောင်းလိုက်လို့ရှိရင်တော့မှအထက်မှာပဲနေရတော့အခွင့်အကရှင်ပေးပါနော်။ဥကောင်းဖြစ်ရတော့အခွင့်အကရှင်ပေးပါ။အဲ့တော့ဒီလိုဆူတောင်းတဲ့အရာတွေမားလာဆိုတော့မမားပါဘူး။နော်ဒါနှုတ်ကပတ်တော်ထဲမှာဖော်ပြထားတဲ့အရာတွေဖြစ်တယ်။သို့တော့ဒီနေ့နှုတ်ကပတ်တော်ကတော့ကျမတို့ခါတိုင်းကြားနေရတဲ့အရာနဲ့မတူဘဲနဲ့နှိမ့်တဲ့အရက်ကိုကျမတို့ရွေးချယ်တက်ဖို့ရန်အတွက်ဒီနေ့ဘုရားသွန်သင်ခဲ့တဲ့အရာလေးရှိပါသေးတယ်။ဆိုလိုတဲ့အရာကအတ္တတည်းမှာနှိမ့်ချခြင်းနဲ့ဘုရားသခင်ရဲ့အရှိမသွာလာတက်ဖို့ရန်အတွက်သွန်သင်တော်အရာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့မှာဒီနှိမ့်ချခြင်းနဲ့ဆိုင်တဲ့အရာကိုနော်သိနာလည်နိုင်ဖို့ရန်အတွက်အရင်ဦးဆုံးမာနကြီးခြင်းဆိုတာဘာလဲဆိုတဲ့အရာကိုသိဖို့ရန်အတွက်လိုအပ်တယ်။အဲ့တော့အဲ့လိုသိနိုင်ဖို့ရန်အတွက်အရင်ဦးဆုံးကျမနားလည်စေချင်တဲ့အရာတစ်ခုကကိုယ့်ကိုယ်ကိုဆင်ခြင်ရမယ်။အဲ့တော့ငါရဲ့တက်တာထဲမှာဒီအရာတွေဒီအရာတွေများရှိနေသလားဆိုပြီးတော့နှုတ်ကပတ်တော်ကိုနားထောင်နေရင်းနဲ့ဆင်ခြင်ပါအကယ်၍နှုတ်ကပတ်တော်ကိုဆင်ခြင်ခြင်းမရှိဘူးဆိုရင်ကျမတို့ဟာတရားကိုနာယုံမျှတာပြုတော်သူတွေဖြစ်လိမ့်မယ်တနည်းအားဖြင့်နှုတ်ကပတ်တော်ကိုကြားပြီးတော့တက်တာထဲမှာမေ့လျော့တော်သူတွေဖြစ်လိမ့်မယ်မှန်ကိုကြည့်ပြီးတော့နောက်ထပ်တနည်းအားကိုရောက်သွားတဲ့အခါမှာကိုယ့်ရဲ့ရုပ်ပန်းတဏ္ဍာန်ဟာဘလို့ဖြစ်နေသလဲဆိုတဲ့အရာကိုမေ့လျော့တဲ့သူနဲ့သွားတူပါလိမ့်မယ်ဒါကြောင့်မလို့အတ္တတာထဲမှာကိုယ့်ရဲ့မလှပတဲ့အတ္တတာကြီးနော်မဖြစ်ရလေအောင်တကယ်ကိုလှပပြီးတော့နှုတ်ကပတ်တော်ထဲမှာပြုပြင်ခြင်းခံရရလေအောင်ဒီနှုတ်ကပတ်တော်ကိုကျင့်ဆောင်တော်သူတွေဖြစ်ဖို့ရန်အတွက်ကျွန်မရှေးဥစွာအတ္တတာအသီးကိုနော်ညီကောင်မတယောက်ချင်းစီတိုင်းကိုတိုက်တွန်းလိုတယ်အဲ့တော့မာနကြီးခြင်းလို့ပြောတဲ့အခါမှာမြင်ရတဲ့မာနကြီးခြင်းရှိတယ်လို့မမြင်ရတဲ့မာနကြီးခြင်းဆိုတာရှိတယ်နော်အဲ့တော့အရင်ဦးဆုံးထင်တာမြင်တာရှိရတဲ့မာနကြီးခြင်းနဲ့ပတ်သက်ပြီးတော့ကျွန်မပြောပြလို့တယ်အဲ့တော့ဒီအချက်တွေကိုကြားရပြီဆိုလို့ရှိရင်ဟာနော်ဒီနေ့နှုတ်ကပတ်တော်ငါ့ကိုစောင်းဟောနေတာလားလို့မတတ်မှတ်စေချင်ဘူးကျွန်မဘယ်သူကမှမမြင်ရပါဘူးအွန်လိုင်းကနေတစင်ဝင်ကနေရတဲ့အတွက်ကြောင့်မလို့ဒီနေ့တင့်ကိုနှုတ်ကပတ်တော်ကကြားစီပြီဆိုရင်အဲ့ဒါတိုက်ရိုက်ပြောနေတာဖြစ်တယ်နော်တိုက်ဆိုင်လို့ရှိရင်ကိုယ့်ရဲ့အတ္တတာထဲမှာပြင်ဆင်ဖို့ရတယ်ပဲဖြစ်ပါတယ်အာမင်အဲ့တော့မာနကြီးခြင်းရဲ့လက္ခဏာတကယ် outward appearance ပေါ့နော်ထင်သာမြင်သာရှိတဲ့လက္ခဏာတွေထဲမှာပထမတစ်ခုကဘာလဲဆိုတော့သူတစ်ပါးရဲ့အယိုသေးပေးခြင်းကိုအမြဲတမ်းလိုချင်နေတာဆိုတော့တယောက်နဲ့တယောက် respect ရှိတာတော့မှန်တယ်နော်လူတိုင်းကိုကိုကလေးလေးစားစားဆက်ဆံတယ်ဆိုတဲ့အရာတော့မှန်ပါတယ်သို့တော့မာနကြီးတဲ့သူတယောက်ရဲ့အတ္တထဲမှာဘာရှိလဲဆိုရင်သူ့ကိုခခရရပြောဆိုဆက်ဆံအယိုသေးပေးတဲ့အရာမျိုးကိုလိုချင်တာဒါကြောင့်မလို့ယေရှုကလူက20 46ထဲမှာဘာပြောထားလဲဆိုတော့နော်ကြက်တဲ့ပုံကိုယ်လေးလို့အသက်မရှင်ကြပါနဲ့တဲ့သူတို့တွေကတဲ့တကယ်ကိုလှပခန်းနာတဲ့ဝတ်ရုံအရှိကြီးတို့ကိုဝတ်ဆင်ပြီးတော့ဇေလန်ထဲကိုသွားတဲ့ခါမှာလူတိုင်းရဲ့အယုဒ္ဓိပေးခြင်းကိုခံကျင်နေတဲ့လူတိုင်းကနော်တကယ်ကိုလေးလေးစားစားနဲ့တခါတည်းသူတို့ကိုခရပြီးတဲ့အရာကိုလိုချင်ကြတယ်တဲ့အဲ့ဒီလိုမျိုးအသက်တာကြီးမရှိကြပါနဲ့ဆိုပြီးတော့ယေရှုခရစ်တော်ကတုံ့တင်ခဲ့တာလေနော်ကျွန်တော်နှုတ်ကပတ်တော်ထဲမှာရှိပါတယ်
ဆိုတော့ပထမတစ်ချက်ကအရင်မာနာကြီးရဲ့ဒုတိယအသက်တာထဲမှာလူတိုင်းကသူ့ကိုတရုတ်တေးလှုပ်ဆောင်တဲ့အရာကိုလိုချင်တဲ့ခက်ခရရရနဲ့ဦးစားပေးပြီးတော့ဟူးဟူးမှုတ်ထားတဲ့เนาะအရာလိုမျိုးကိုသူတို့ကလိုချင်တတ်ကြတယ်။ကဲနောက်တစ်ဒုတိယတစ်ချက်ကဘာလဲဆိုရင်မာနာကြီးရဲ့ဒုတိယအသက်တာထဲမှာအကြံပေးခြင်းကိုညှင်းပယ်ပါတယ်။သူတို့ဘာတုံတင်တဲ့အရာเนาะသူတို့ဘာအကြံပေးတဲ့အရာသူတို့ဘ
nga ba be lo lo tu ga nga ko ba be lo ma chi mwa tat da le so bi lo nga ko ba lo a myan nan ke ye ni de le so bi lo sin sa tat de a da ba phit lo le so lo teachable ma phit daw atat da de ma a chan be chin ko nyin pe de tu phit la de ke naw the tatiya che ka ba le so lo shin tu ha chan tan ne saka de ko nok ka ni bi lo pyo so la de ma shat daw ko atat da de ma a lo chan tan ne saka ko Pure to the Romania, no, through low sounded a Yakua Palace, through a gong soundness, glowly bono, Araga. Nagaro, Dunema, Nanlona Nure, do the Nanoka, not Jamie Jenny, Nanlona and Nanoka, the Chazilo, purely she. A man, no, Jens are him a papio tale solution. Luha, a queer and alone that she died me at the Matapola by the eight. A tell him a pope one is a pope one is a glowny way to lam. A tell him a gentan is a glowny way. Trouble lama chede. Gay. Not that. Sadota to cua balisering. Don't then lav is a daughter to day. Ro, Subazo, go go go, see at the marble pity, go at chia zondo, gowns on jail, cabby pity. Don't then lare come at duga. Below tele solution, dangago, nay ni de, lube ten. Daughter to day. Dangago, no, a ye do you, malopu. Nago, the mint that pinna tare, lutin, that day. တွေးခေါ်လဲရှိတယ်ဒါအရင်ကြောက်ဖို့ကောင်းပါတယ်တနည်းအားဖြင့်သူ့ရဲ့အတ္တဓာတ်ထဲမှာ ငငယ်ရွယ်နဲ့ရင့်ကျက်တယ်ဆိုရအရာကိုမြင်ရတယ်ညံပညာတွေတိုးပွားတယ်သူတပားရဲ့အရှိမပြန်လဲပြီးတော့ဖရာဘုန်းတော်ထင်ရှားစီတဲ့အတ္တဓာကြီးဖြစ်လာတယ်ကဲနောက်ထပ်နံပါတ်5တစ်ချက်အဲ့ဒါကဗာလဲဆိုလို့ရှိရင်သူတပားကိုအမြဲတမ်းစိုးသောသူလို့တွေးခေါ်တတ်တယ်ကိုကပဲအကောင်ဆုံးကိုကပဲအတော်ဆုံးကိုကပဲအမြဲတမ်းမှန်နေတယ်လို့ထင်တတ်ပါတယ်အဲ့တော့အခုကြားရတဲ့เนาะအချက် 5 ချက်ကိုเนาะဆိုတော့ကိုယ့်ရဲ့အတ္တဓာတ်ထဲမှာအဲ့ငါးချက်လောက်เนาะသွားပြီးတော့တစ်ခုခုနဲ့သွားပြီးတော့ကိုက်ညီနေတယ်ဆိုလို့ရှိရင်ပထမဦးဆုံးသင်လို့ရမယ့်အရာကဟုတ်တယ်ငါရဲ့အတ္တဓာတ်ထဲမှာနှိတ်ချခြင်းရှိမှုရတဲ့ငါလိုအပ်နေပြီဆိုတဲ့အရာကိုဝန်ခံဖို့ပဲဖြစ်တယ်အဲ့လိုဝန်ခံလိုက်ခြင်းအပြင်ဘုရားရဲ့တန်ရှင်တော်ဘုရင်တော်ဘုရားကကျွန်တော်တို့အတ္တဓာတ်ထဲမှာကုညီမ
ဒီနေ့ဖခင်ဟာတည့်ရမယ့်ညာတို့ကဘယ်တော့မှအတင်းအဓမ္မလေးကျွန်တော်တို့မကြိုက်တဲ့အရာကိုမလုပ်ပါဘူးဖခင်ဟာကျွန်တော်တို့ဒီကိတ်ကိုလက်ခံပြီးတော့ willingly ဖြစ်တဲ့အခါမှာပဲဖခင်ကကျွန်တော်တို့ကိုလှပစွာသူဟာတိဆောက်ပေးတယ်ကျွန်တော်တို့အသက်တာထဲမှာဝင်ရောက်ပြီးတော့အလုပ်လုပ်တဲ့ဖခင်ရှင်ဖြစ်တယ်ကဲအဲ့တော့အခုနှုတ်ကပတ်တော်ကိုကြားနေရင်းနဲ့เนาะဒီအချက်၅ချက်ကိုကြားနေရင်းနဲ့တင်းရဲ့အသက်တာထဲမှာဟာသူပြောနေတာဘာတွေလာပြောနေတာလဲเนาะသူကကောဘလောက်အထိနှိမ့်ချနိုင်လို့လဲလို့သင်စဉ်းစားသွားပြီဆိုရင်လေသင်ရဲ့တက်တာထဲမှာမာနကြီးခြင်းဆိုတဲ့အရာကဝင်ရောက်နေပြီဆိုတဲ့အရာကိုအထူးသတိပြုပွင့်တွေဖြစ်ပါတယ်ဆိုတော့မာနကြီးခြင်းဆိုတဲ့အရာကိုကျွန်မအနေနဲ့ဥပမာတစ်ခုနဲ့ခိုင်းနိုင်ရမယ်ဆိုရင်မာနကြီးခြင်းဆိုတဲ့အရာကဘာနဲ့သွားတူတယ်လဲဆိုလို့ရှိရင်သူကယောဂါတစ်ခုနဲ့တူတယ်เนาะတကယ့်ကိုလူတစ်ယောက်ရဲ့ခန္ဓာကိုယ်ထဲမှာအားနည်းသွားဖို့ရင်အတွက်တနည်းအားဖြင့်ခုခံအားကျဆင်းတဲ့ယောဂါတစ်ခုလိုပဲသူအရန်ကြောက်စရာကောင်းတယ်ဒါကြောင့်မလို့အသက်တာထဲမှာတမာတရားလို့ခေါ်တဲ့ဓာတ်မရှိဘူးဆိုရင်ဒီနှုတ်ကပတ်တော်မရှိဘူးဆိုလို့ရှိရင်မာနကြီးခြင်းဆိုတဲ့ယောဂါဆိုတာကျွန်တော်အသက်တာထဲမှာဝင်ရောက်လာပြီးတော့တကူလုံးကိုဝမ်းမြူသွားနိုင်စရာအကြောင်းရှိတယ်ဒါကြောင့်မလို့မာနကြီးခြင်းနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်နော်ဆောင်းပုတ်ကလေးတစ်ခုရှိအဲ့ဒါကဘာလဲဆိုတော့ Pride is the mother of all sins မာနကြီးခြင်းဟာတဲ့အပြစ်အားလုံးရဲ့မိခင်ကြီးဖြစ်ပါတယ်တနည်းအားဖြင့်မာနကြီးခြင်းထဲကနေထွက်ပေါ်လာတဲ့အရာမြောက်များစွာဆိုးကျိုးတွေရှိနေတဲ့အတွက်ကြောင့်မလို့ကျမ်းစာကဘလို့ပြောထားလဲဆိုတော့မာနကြီးခြင်းအရင်ပျက်စီးခြင်းနဲ့မာနကြီးခြင်းရှိပြီဆိုရင်တော့ပျက်စီးခြင်းရှိလိမ့်မယ်ထောင်လွှားခြင်းအရင်နှိမ်ချခြင်းနဲ့ထောင်လွှားခြင်းရှိလာပြီဆိုလို့ရှင်သူ့ရဲ့တက်တာနှိမ်ချခြင်းကိုမကြခင်ရောက်တော့မယ်ဆိုတဲ့အရာကိုနှုတ်ကပတ်တော်တွေကပြောထားတယ်ဒါကြောင့်မလို့ယုံကြည်သူမိသားစုဝင်တယောက်ချင်းစီတိုင်းဒီလောကမှာအသက်ရှင်နေတဲ့အခါမှာကိုတိဆောက်ထားသမျှမပျက်စီးစီဘူးရဲ့အတွက်ဖခင်ရဲ့အရှိမနော်တကယ်ကိုနှိတ်ချချင်းခံလိုက်ရတဲ့ဒုတိယမဖြစ်စေဘူးရဲ့အတွက်ဒီနေ့နှုတ်ကပတ်တော်ဟာကျွန်တော်တို့အသက်တာထဲမှာနေ့ရက်အစဉ်တိုင်းမှာဆင်ခြင်နေဖို့အတွက်လိုအပ်တယ်
ဒီနောက်ကဘတော်ကိုနှိမ့်ရဲ့အစင်တိုင်းမှာတင်ကနော်နှလုံးသွင်းထားမယ်ဆိုလို့ရှိရင်ကျမတို့ဟာပျက်စီးခြင်းနဲ့အစင်မပျက်ခြင်းလို့မှာဖြစ်တယ်။ဘာဖြစ်လို့ကျမဒီလိုပြောလဲဆိုလို့ရှိရင်မာနကြီးတဲ့သူကိုဖခင်ကလုံးဝလက်မခံပါဘူး။သူရဲ့မျက်မှောက်တော်တွေကအစင်မြင်းနှင်ထုတ်လို့ရှိရင်အဲ့တော့နောက်ဆုံးကုန်ကုန်ပြောရမယ်ဆိုလို့ရှိရင်ကောင်းကင်နိုင်ငံတော်မှာဖခင်ရဲ့အရှိမခစားခဲ
ဒီကောင်းငင်ကနေတော့ဖျားကသူ့ရဲ့မျက်မှောက်တော်သူ့ရဲ့အထံတော်သူ့ရဲ့ရှေ့တော်ကနေပြီးတော့နင်းထုတ်လေရှိတယ်ဆိုရအရကိုနားလေဝင်တယ်ဖြစ်တယ်အဲ့တော့ဟေရှားနာကတိကျန်ခန်းကြီးဆက်လေခင်ငယ်71ကနေကြည်လိုက်မယ်ဆိုလို့ရှင် โอ้นนัตตาโมตอกเจติงติกาวเงินกาจะเลยบิติกาสุบิรอเยทาเดไอ้เทเรมามามานาจีเจเนปะตัดบิรอเนาะลูซิเฟอร์กาตูกาบะโลเจจ่อเกเลยสุบิรองาฮาเดเนาะพยาธิคินเยตองเนบอมางาถ่ายเมเดอะเมญซงโตพยาเกตูงาณีเมเดพยาธิคินเยบยาไรตอตองบอมางาถ่ายบิรอพยาเยเจริบอมาเดงาเยปะลินกูงาชี้เหมี่ยวเมสุบิรองาโกงาจ่ายต่ายต่ายเนาะตูจิญญาเกเดไอ้ดิเฉิงกา သူရဲ့အလှပဆုံးပျက်စီးခြင်းအချိန်ပဲရိုးရိုးပျက်စီးတာမဟုတ်ဘူးနော်တကယ်ကိုဖျားသခင်ရဲ့အဝေးဆုံးအရက်မှာရောက်ပြီးတော့မရဏနိုင်ငံအထိကိုရောက်ရှိသွားတဲ့အတ္တတာဖြစ်တယ်ဒါကြောင့်မလို့ယုံကြည်သူများသင်ဟာခရစ်တော်ရဲ့အသွေးတော်နဲ့ရွေးဝဲခြင်းကိုခံရတဲ့သူဘယ်လောက်ပဲဖြစ်နေပါစေဒီနေ့ဘုရားရှင်ဆုံးမခြင်းကိုရဲ့အတ္တတာထဲမှာမကြောက်ရွံ့တဲ့ဒီနေ့နှုတ်ကပတ်တော်ကိုတေချာနော်
ကိုယ့်ရဲ့တတ်တာထဲမှာအစင်ဂျင်နီဘုရင်အတွက်လည်းဖြစ်တယ်ပထမတစ်ချက်ကဘာလဲဆိုလို့ရှိရင်အသိပညာကျွေးဝခြင်း knowledge ဒီလောကနဲ့ဆိုင်တဲ့ပညာတွေလောကနဲ့ဆိုင်တဲ့သိပ္ပံအတက်တွေကိုကျမတို့ကသိနားလည်လာတဲ့ခါမှာကျမ်းစာကဘယ်လိုဖော်ပြထားလဲဆိုတော့လူကိုယ်တဲ့မိုက်မဲစီတယ်တဲ့ယူသွစီတယ်တဲ့ဆိုလို့တဲ့ဘက်ကစိတ်ပိုင်းဆိုင်ရာမှာကျမတို့ဟာမမှန်မကန်ဖြစ်သွားတဲ့သူเนาะတယောက်ဖြစ်သွားတာပေါ့ ဆိုလို့ရတာကကိုယ်ဘယ်သူလဲဆိုတာကိုယ်မမြင်တဲ့အတွက်ကြောင့်မလို့ပိုင်းခြားရွေးနားလည်တဲ့ဉာဏ်ကပျောက်ဆုံးသွားတယ် အဲ့တော့ knowledge ကလည်းเนาะတစ်ဖက်မှာသိရမယ့်အရာကဘာနဲ့သွားတူလဲဆိုလို့ရှိရင်သူကမိုးရေလိုပဲဖြစ်တယ်တဲ့အဲ့တော့အသက်တာထဲမှာဆိုပါစို့เนาะဒီ knowledge ကဘလောက်ပဲရှိနေပါစေကိုယ့်ရဲ့နှလုံးသားထဲမှာဘလို့ပြိုးပင်နေစိုက်ထားလဲဆိုတဲ့အရာကလည်းသတိထားရမယ်အဲ့တော့ပြိုးပင်လို့ပြောတဲ့အခါမှာเนาะကိုကခါးစွာသောအပင်ကိုကိုကစိုက်ထားတယ်အဲ့ပြိုးပင်လေးရှိနေနေဆိုရင်ကိုယ့်ရဲ့ knowledge လို့ခေါ်တဲ့မိုးရေလေးတွေကဒီအပင်ပေါ်ကိုပြိုးပင်ပေါ်သွားကြပြီဆိုလို့ရှိရင်ခါးသီးချင်းဆိုတဲ့အပင်ကြီးကကြီးထွားလာရင်ကျွန်တော်တို့အတ္တဓာတ်တွေမှာခါးသီးချင်းဆိုတဲ့အသီးအနံတွေကိုပဲစားသုံးအောင်မှာဖြစ်တယ်။တိတ်ပြီးတော့ကြောက်စရာကောင်းတယ်။ကဲတစ်ဖက်မှာလဲ knowledge လို့ခေါ်တဲ့ဒီလောကနဲ့ဆိုင်တဲ့အတ္တပညာတွေရှိပါတယ်။သို့တော်ကိုယ့်ရဲ့အတ္တဓာတ်တွေမှာဘာတွေကိုစိုက်ပျိုးထားလဲ၊ချုံမြင့်ခြင်းနဲ့ဆိုင်တဲ့ပြိုးပင်လေးတွေရှိတယ်ဆိုရင်တော့တကယ့်ကိုချုံမြင့်ပြီးတော့မှုေးကြိုင်ပြီးတော့စားသုံးပွဲဖြစ်တဲ့အသီးအနံကိုကိုယ်လည်းစားရမယ် သူတို့ကလည်းစားသုံးနိုင်မှာဖြစ်တယ်။ဒါကြောင့်မို့ညီကောင်မောင်မညာဒီနေ့စဉ်းစားပါငါ့ရဲ့အတ္တဓာတ်ထဲမှာအသိပညာတွေအတတ်ပညာတွေဘွဲ့ဒီဂရီတွေရလာတဲ့အခါမှာငါဟာဘယ်လိုလူတယောက်ဖြစ်တယ်လဲဖရာရဲ့အရှိမာနော်ငါဘယ်လိုမျိုးရှိနေတယ်လဲဆိုတဲ့အရာကိုစင်ကြင်နေပွင့်အတွက်ဖြစ်ပါတယ်နော်။ကဲဒုတိယတစ်ချက်ကဘာလဲဆိုလို့ရှိရင်မာနကြီးစီတဲ့ဒုတိယတစ်ချက်က religious အရန်လုပ်တဲ့သူတွေတနည်းအားဖြင့်ဘာသာရေးအရန်လုပ်တဲ့သူတွေဆိုတော့ဒီလိုပြောလိုက်တဲ့အခါမှာ သိရမယ့်အရာတခုကဖခင်နဲ့เนาะယင်းဒီကျောင်းဝင်ချင်းแท้ကကြော်လွန်ပြီးတော့ပြည့်ညက်တရားတွေကိုအရန်ကျင့်ပြည့်ညက်တရားတွေထဲမှာငါလုံနိုင်တယ်ငါကုသိုလ်ကောင်းမှုငါပြုနိုင်တယ်ငါကျင့်နိုင်တယ်ဆိုတဲ့အတွေးခေါ်ကြီးရှိလာရင်လေမာနကြီးသွားတယ်အဲ့တော့အဲ့လိုမျိုးเนาะအတွေးခေါ်ကြီးရှိလာတဲ့အခါမှာဘာဖြစ်လာလဲဆိုတော့တစ်ဖက်မှာရှိတဲ့ကိုယ့်လောက်မကျင့်နိုင်တဲ့သူကိုယ့်လောက်เนาะမလှူန
ดาติจ๊ะพวกก้าวเนี่ยคริสเตียนนี่เด้มาตลอดไม่ได้จีซังงาก็တော့จ้างสาติတယ်သူก็တော့จ้างสาไม่ติดอูตลอดเลี้ยวกูเฉินนี่ซูนี่บาล่ะนิรุดิเนาะเอ้นึกก็တော့เท่มาอเปนเนาะกูเนี่ยอัตตะกูไซด์ပြောจ๋าบาสุบิรอบลาเปียวๆๆแต่เพิ่นมาล็อกดาวน์ဖြစ်ပြီးတော့ပြောနေရဲ့အရာမျိုးတွေလည်းရှိတတ်တယ်ချို့တွေကကြတော့လေငါကတော့ no when you suggest you ညာကြီးရတယ်နေတော့ကကြတယ်နည်းနည်းလေးပဲရတယ်စသဖြင့်အဲ့လိုလော့ကဒေါင်းလုပ်တဲ့သူတွေရှိတယ်ချို့ကငါကနော်ဝင်ရစုကျေးဇူးတွေအများကြီးရတယ်နေတော့ကကြတယ်နည်းနည်းလေးပဲရတယ်စသဖြင့်အဲ့လိုလော့ကဒေါင်းလုပ်တဲ့သူတွေရှိတယ်ချို့ကငါကပရိုဖက်ဆာကျေးဇူးရတယ်ငါကတော့အခြားသောဘာသာစကားရတယ်နေကတော့အခြားသောဘာသာစကားမရလို့ပရိုဖက်ဆာကျေးဇူးမရလို့နေ့တက်တာကိုဖျားခင်ကကြီးစန်းဘာမှသုံးစားလို့မရတော့ဘူး
ဒါ religious အရန်ဆန်လာပြီးတော့ဖယားတကယ်နှလုံးသားမရှိတော့ဘဲနဲ့ဘာသာတရားတွေမှာပဲကိုယ့်ရဲ့အတ္တတာပိတ်မိနေတဲ့သူတွေရဲ့အတ္တတာကမာနကြီးလာတတ်တယ်။ကဲတတက်တစ်ချက်ကဘာလဲဆိုလို့ရှိရင်လူမျိုးရေးခွဲခြားခြင်းဖြစ်တယ်။ lineage လို့ခေါ်တယ်။ဆိုတော့လူမျိုးရေးခွဲခြားတဲ့လူတော်တော်များများအရန်မာနကြီးလာတယ်။အဲ့တော့ငါတို့ကဒီလိုလူမျိုးဖြစ်တဲ့အတွက်ကြောင့်မလို့ငါတို့မှာနော်ဒီလိုဟာတွေလုပ်ရမယ်ဒီလိုဟာတွေရှိတယ်စသဖြင့်အတွေးခေါ်တွေကနော်ဝင်လာတဲ့အခါမှာတစ်ဖက်သောလူမျိုးရေးတွေကိုကိုယ်အနေနဲ့လော့ဒ်ဒေါင်းဖြစ်လာတယ်ကြည်စံသူတို့ကငါတို့လူမျိုးလောက်နော်မသားနာဘူးမစင်စားနိုင်ဘူးမတွေးခေါ်နိုင်ဘူးမကြွယ်ဝဘူးနော်သူတို့ရဲ့ပြောဆိုဆက်ဆံမှုကမညံ့ညောဘူးစသဖြင့်အဲ့ဒီလူမျိုးအတွေးခေါ်တွေလည်းဝင်လာတယ်အဲ့ဒါကိုမာနကြီးခြင်းလို့ခေါ်တယ်ကဲစတုဒ္ဒတစ်ချက်ကဘာလဲဆိုလို့ရှိရင်အိုးဆောင်နိုင်တဲ့အရေးချင်းတွေရှိလဲတဲ့မာနကြီးလာတယ်တဲ့ကဲဒါဆိုရင်စဉ်းစားကြည့်ပါတင်းရဲ့တတာထဲမှာခေါင်းဆောင်တစ်ယောက်ဖြစ်လို့မာနကြီးသွားတဲ့အခြေအနေမျိုးတွေရှိသလားဆိုပြီးတော့ပြန်လဲဆန်းစစ်ဖို့ရတယ်ဖြစ်တယ်အဲ့တော့ခေါင်းဆောင်တစ်ယောက်ကယေရှုခရစ်တော်ကတော့ဘလို့ပြောထားလဲဆိုရင်အစီခံတဲ့နှလုံးသားနဲ့ဥဆောင်ရတယ်တဲ့အစီခံတဲ့နှလုံးသားတနည်းအားဖြင့်သူတစ်ပါးကိုတွန်တင်တဲ့အခါမှာတော့မှအောက်ရှိုးနှိမ့်ချပြီးတော့သူတစ်ပါးကိုတွန်တင်တဲ့အရာမျိုးဖြစ်တယ်ဆိုတော့ကို့အနေနဲ့ခေါင်းဆောင်တစ်ယောက်ဖြစ်လို့မင်းတို့တွေဒီလောက်တောင်နော်မတိတက်လိုက်တာဒီလောက်တောင်မှမစင်စားတက်ဘူးလားလို့အမြဲတမ်းပြောဆိုလိုက်ပြီဆိုရင်ဒါကကျွန်တော်တို့အတ္တကိုဆင်ကျင်ဖို့ရန်အတွက်လေနော်ဖြစ်နေပါတယ်ကဲနောက်တစ်ခုနော်ဒါအရင်ရေးကြည့်နောက်တစ်ခုကျတော့အာနာရလာရင်လေကျွန်တော်တို့ကမာနာကြီးတက်တယ်ဒါပါဝါပေါ့နော်ငါဒီလိုဆိုငါလုတ်လိုက်တာနဲ့အကုန်ဖြစ်တယ်ငါဩဇာညောင်းတာနဲ့အကုန်ဖြစ်တယ်ဆိုတဲ့အရာမျိုးဒါကလည်းသိကြောက်ဖို့ကောင်းပါတယ်ကဲနောက်ထပ်နံပါတ်6တစ်ခုကကျတော့ငွေကြေးကြွယ်ဝခြင်းတတိထားပါငွေကြေးကြွယ်ဝခြင်းကျွန်တော်တို့အတ္တကိုအာဒါကနော်ကောင်းစီတဲ့အရာဖြစ်ပါတယ်သို့တော့အဲ့ငွေကြေးကြွယ်ဝလာပြီဆိုလို့ရှိရင်ဒီအရာတွေအားလုံးဟာငါနဲ့မဆိုင်ဘူးဘုရားသခင်ပေးတဲ့အရာဖြစ်တယ်နော်ဘုရားသခင်ကြွယ်ဝခြင်းပေးလို့သာငါဒီချင်းတွေရောက်လာတယ်ဆိုတဲ့အရာကိုမစင်စားဘူးဆိုရင်အဲ့ဒါသွားပြီပဲဘုရားကဘယ်လိုပြောလဲလားအဲ့လိုလူရဲ့အတ္တကတဲ့ဘာနဲ့သွားတူလဲဆိုလို့ရှိရင်အကိုလေကျမတို့အမိထိုးတယ်မှတ်လားအေးအဲ့လိုအမိထိုးတာထက်ကိုခတ်တယ်တဲ့သူတို့နားထဲမှာတဲ့ဘာနှုတ်ကပတ်တော့ပြောပြောမဝင်တော့ဘူးနော်ဒါကြောင့်မလို့ကျမတို့အတ္တကထိုကဲသူတို့အတ္တမဖြစ်ဖို့ရန်အတွက်လေနော်ဒါဆင်ခြင်စရာပဲကဲနံပါတ်9မြောက်နော်မာနကြီးစတဲ့အရာကဘာလဲဆိုတော့လှပခြင်းလူတယောက်ကအရင်လှလာပြီဆိုလို့ရှိရင်လေဂုံမောက်လာတယ်ဆိုတော့အထူးသဖြင့်ပေါ့နော်ဒါကကျမတို့အမျိုးသမီးတွေပို့ပြီးတော့တတိထားမယ့်အရာတစ်ခုဖြစ်တယ်အဲ့တော့ဒီအရာတွေအားလုံးကိုပြန်စဉ်းစားလိုက်မယ်ဆိုလို့ရှိရင်ကဲလှပခြင်းဆိုတာကလေနော်ဒါကကိုရွေးချယ်လို့ရတဲ့အရာမှမဟုတ်တာနော်လှပခြင်းမလှပခြင်းတို့တကွာလှပခြင်းကိုဘုရားသခင်ပေးထားပြီဆိုလို့ရှိရင်ဒီအရာကလေအော်ဒါဘုရားပေးထားတဲ့အရာဖြစ်တယ်ဆိုတဲ့အရာကိုနားလည်ပြီးတော့ကိုလောက်မှနော်မလှဘူးလို့ကိုထင်ပြီးတော့သူတစ်ပါးကိုကဲ့ရဲ့နေဖို့ရတယ်မဟုတ်ဘူးလူတိုင်းဟာဘုရားသခင်ရဲ့ပုံတံတော်နဲ့တညီတညွတ်ထဲဖန်ဆင်းခြင်းခံရတဲ့သူတွေဖြစ်တယ်တစ်ဖက်လူကိုကဲ့ရဲ့လိုက်ခြင်းဟာတဲ့ဘုရားသခင်ကိုကဲ့ရဲ့ခြင်းနဲ့အတူတူပဲတဲ့ကဲဒါဆိုရင်စဉ်းစားကြည့်ကျမတို့အတ္တတာထဲမှာအခုရရှိထားတဲ့အသိပညာကြွယ်ဝခြင်းနေเนาะပြီးရင်เนาะဖခင်ရဲ့နောက်တော်ကိုလိုက်နိုင်ခြင်းဖခင်ရဲ့နှုတ်ကပတ်တော်ကိုလေ့လာစီးပူးနိုင်ခြင်းနေနောက်တစ်ခုသူတစ်ပါးကိုဥဆောင်နိုင်ခြင်းနေအာနာရရှိခြင်းနေငွေကြေးချမ်းသာခြင်းနေလှပခြင်းနေဆိုတဲ့အရာအားလုံးကအမှန်တော့ကျမတို့ဘာကျမတို့စူးစမ်းမယ်ဆိုရင်ရရှိနိုင်တဲ့အရာမဟုတ်ဘူးဖခင်ကပေးထားလို့တော့ကျမတို့ကရရှိနိုင်ခြင်းဖြစ်တယ်ပုံဥပမာတစ်ခုကျမပြောပြမယ်ဆိုလို့ရှိရင်အကဲဆိုပါဆိုတင်ဟာဒီနော်အခုနပြောထားတဲ့ကောင်းကြီးမင်္ဂလာလို့ပဲကျမနော်ဒီအခုနခုနှစ်ချက်ကိုကောင်းကြီးမင်္ဂလာလို့ပဲကျမပြောလိုက်မယ်ဆိုပါဆိုဒီကောင်းကြီးမင်္ဂလာဘန်နာတိုက်ကြီးကိုတင်တွေ့တယ်ဆိုပါဆိုတို့တော့အဲ့ဒီဘန်နာတိုက်ကြီးတဲ့ကိုတင်ဝင်ပြီးတော့အခုန knowledge ဆိုတဲ့အရာတွေရလာဖို့ရန်အတွက်နော်တကယ့်ကိုဘုရားသခင်ပေးတဲ့နှုတ်ကပတ်တော်ပညာတွေရလာဖို့ရန်အတွက်သူတို့ဘာကိုဥဆောင်နိုင်ဖို့ရန်အတွက်အခွင့်အာဏာတွေရနိုင်ဖို့ရန်အတွက်အဲ့ဒီဘန်နာနော်တိုက်ကြီးတဲ့ကိုတင်ဝင်ဖို့ရန်အတွက်ကတဲ့မှာတော့မရှိဝင်လို့မရဘူးအဲ့ဒီတော့ဆိုတဲ့အရာကဘသူပဲပြီးရဲဆိုဖရားပဲပြီးတာဉာဏ်ပညာဆိုတဲ့အရာကိုရနိုင်ဖို့ရတဲ့ဖရားကပဲအဲ့ဉာဏ်ပညာနဲ့ဆိုင်တဲ့တော့ကိုတင့်ကိုပြီးတာ right လှပခြင်းဆိုတဲ့အရာကိုလည်းဖရားခင်တင့်ကိုပြီးထားတာဖြစ်တယ်ဒါပေမဲ့ကိုကလေအဲ့ဒီအရာကိုတဆွမ်းနိုင်တယ်လို့ထင်ရင်မှားပြီပဲဒီအထဲတဲကိုဒီဘန်နာတိုက်တဲကိုဝင်ရောက်ပြီးတော့ကို့အနေနဲ့ဒီဘန်နာတွေကိုရရှိလိုက်ပြီဆိုရင်သိရမယ့်အရာကငါအစွမ်းတက်တိနဲ့ဒီတကားပွင့်သွားတာမဟုတ်ဘူးတော့ပေးတဲ့သူကြောင့်ငါတကားတွေကိုဝင်နိုင်တာအဆောက်အဦတွေကိုဝင်နိုင်တာအထဲထဲမှာရှိတဲ့တံပိုးရှိတဲ့အရာတွေကိုငါ့ရဲ့အတ္တတာထဲမှာရရှိသွားတယ်ဆိုတဲ့အရာကိုနားလေဖွင့်အတွက်စင်ကြင်ဖွင့်အတွက်ဖြစ်တယ်ဒါကြောင့်မလို့ခုနကကျွန်မပြောခဲ့တယ်မဟုတ်ဘူးလားကျွန်မတို့ရဲ့အတ္တတာထဲမှာနော်မာနကြီးချင်းရောက်လာပြီဆိုလို့ရှိရင်ဘာနဲ့သွားတူလဲဆိုစိတ်ပိုင်းဆိုင်ရာမှာမုံမမှန်တဲ့သူနဲ့သွားတူတယ်
အရာခတ်သိန်းကိုမစင်းစားနိုင်တော့ဘူးဒီရာတွေအားလုံးဟာသူ့အလိုလျောက်ဖြစ်ပေါ်လာတာမဟုတ်ဘူးဖယားသခင်ချီးမြှောက်လို့တာငါ့ရဲ့အတ္တဓာတ်ထဲမှာရရှိလာတယ်ဆိုတဲ့အရာကိုနားလေတက်ပြီဆိုရင်ကိုယ့်ရဲ့အတ္တဓာတ်ထဲမှာမာနာကြီးခြင်းဆိုတဲ့အရာကိုကြောက်ရွံ့လာမှာဖြစ်တယ်မဟုတ်ရင်တော့ကျွန်တော်တို့အတ္တဓာတ်ဖြစ်ပြီနဲ့လှိုက်စားလာကြအကြောင်းပဲရှိနေမယ်ကဲကဲဆိုပါစို့ဥပ
ကျွန်တော်ကြီးချင်းကိုထိန်ချုပ်နိုင်တဲ့အရာတစ်ခုလို့ပြောမှာပေါ့နော်ဒါပေမဲ့လေဖခင်နှုတ်ကပတ်တော်ကလွယ်လွယ်ဘေးအရာကမှကျမတို့ကိုမထိန်ချုပ်နိုင်ပါဘူးဥပမာတစ်ခုပြောမယ်ဆိုလို့ရှင်တင်းသေးသွားပြီဆိုပါစို့နော်တင်းသေးသွားလို့ညီကြီးတွေကိုထိတ်လိုက်ပြီဆိုရင်တင်းရဲ့ချမ်းသာကြွားခြင်းလိုက်လာလားမလိုက်လာဘူးတင်းရဲ့လှပခြင်းတွေကိုကျွားချမ်းသာခြင်းတွေမကဘဲနဲ့ညံပညာတွေကိုအကုန်
ဒါကြောင့်မလို့ဒီလောကနဲ့ဆိုင်တဲ့အရာတွေမှာကျမတို့ကဝါကျွားနေဖို့မဟုတ်ဘူးတဲ့ကျမ်းစာထဲမှာပြောထားတယ်ဒီအရာလေးကိုကျမဖတ်ချင်တယ်ဒီလောကနဲ့ဆိုင်တဲ့အရာကိုဝါကျွားခြင်းဟာတဲ့နှစ်ကောတစ်ဆယ်ဆက်နှစ်မှာဗာပြောထားလေဆိုရင်ပညာမဲ့ဖြစ်တယ်လို့ပြောထားတယ်ဒါလေးကိုကျမဖတ်ပြမယ်ကိုကိုကိုချီးမွမ်းသောသူတို့နဲ့ရေတွက်ဝင်ခြင်းကိုလကောင်းပြိုင်နှိုင်းခြင်းကိုလကောင်း
်သာတယ်ငါကတော့ပတ်စံနေဘလို့သုံးနိုင်နေစသဖြင့်ဒီရာတကူသွားပြီးတော့ပြိုင်စရာမဟုတ်ဘူးငါကတော့အဆိုတော်ဖြစ်တယ်ငါကတော့မင်းသမီးဖြစ်တယ်ငါကတော့နော်ကုမ္ပဏီပိုင်ရှင်ဖြစ်တယ်ငါကတော့ဘလို့အာဏာတွေရထားတယ်ဆိုပြီးတော့သင်ပြိုင်နေတယ်ဆိုရင်တဲ့ဒီနေ့ဘုရားကဘာဆက်ပြောထားလဲနော်ထို့သူတို့ဒီအချင်းချင်းတယောက်နဲ့တယောက်ခိုင်းနိုင်ခြင်းပြိုင်နိုင်ခြင်းကိုပြုတ်၍ပညာမဲ့ဖြစ်ကြ၏တဲ့ဒီနေ့ကျမတို့ကိုဘုရားကပညာမဲ့တော်သူမဖြစ်စေခြင်းဘူးအဲ့တော့ပညာမဲ့လို့ပြောတဲ့အခါမှာကျမ်းစာထဲမှာဘယ်လိုပြောထားလဲဆိုတော့မြင်လာတဲ့နော်အဲ့တော့လားပေါ်မှာလေပစ္စည်းတွေဘလောက်တင်တင်ဘလောက်လေးလေးအဲ့ဒီတိရိစ္ဆာန်ကလေလေးလို့လေးမှမသိဘူးရအောင်ကိုသွားနေတာဒီလိုပဲကျမတို့အသက်တာထဲမှာနော်ဒီအရာတွေလောကနဲ့ဆိုင်တဲ့အရာတွေတင်ခြင်းကိုခံရတဲ့အခါမှာဟုတ်လာပြီးထင်ပြီးတော့ဒီလောကကြီးထဲမှာနော်ဉာဏ်ပညာမဲ့စွာနဲ့အသက်ရှင်နေသူတွေနော်ဖြစ်တတ်ပါတယ်ဖြစ်တတ်ပါတယ်ကျမကိုယ်တိုင်လည်းအမြဲတမ်းစင်ကျင်နေရတဲ့နှုတ်ကပတ်တော်ဖြစ်တဲ့ဘုရားခင်ကျမကိုဒီအားဖြင့်အမြဲတမ်းတုံတင်တယ်ဘုရားရဲ့အရှိမနှိတ်ချတော်သူဖြစ်ပွင့်တဲ့ဘုရားခင်တတိပေးတယ်။ဘာဖြစ်လို့လဲတလား။နှိတ်ချခြင်း၊ကွယ်ပြောက်သွားတာနဲ့ဘုရားခင်ဆုံးမခြင်းကရောက်လာတယ်။ဒါကြောင့်မလို့ကျွန်တော်အသက်တာထဲမှာတတိထားပွင့်တဲ့ဖြစ်တယ်။ကဲအဲ့တော့နှုတ်ကပတ်တော်လေးကိုကျွန်တော်တို့တစ်ချက်လောက်ကြည့်ရအောင်။ရှင်လူကခရစ်ဝင်အခန်းကြီး14ခန်းငယ်တစ်ကနေပြီးတော့ကျွန်မဖတ်ချင်တယ်။တနေ့တော့ဥပုံနေ့၌ကိုရောဒီအစာကိုသုံးဆောင်ခြင်းကအရာရှိဖြစ်သောဖာရိရှဲတယောက်၏အိမ်သို့ဝင်တော်မူလျင်ထိုသူတို့သည်ကိုရောကိုချောင်းကြည့်ကြ၏ရေဖြင်းနာဆွဲသောသူတယောက်သည်ရှေ့တော်၌ရှိ၏ဥပုံနေ့၌အနာရောဂါကိုငြိမ်းစေအပ်သောဟုဖာရိရှဲနှင့်ကြမ်းတက်တို့ကိုမေးတော်မူလျင်သူတို့သည်တိတ်ဆိတ်စွာနေကြ၏ယေရှုသည်ထိုသူကိုယူ၍အနာရောဂါနှင့်ကင်းလွတ်စေပြီးမှလွတ်လိုက်တော်မူ၏ပရိသတ်တို့ကိုလည်းမိမိမြဲနွားသည်ဥပုံနှင့်၌တွင်းထဲသို့ကျလျင်ချက်ချင်းမဆွဲမတင်ပဲနေမိသူတစ်စုံတစ်ယောက်သည်သင်တို့တွင်ရှိသလားဟုမေးတော်မူလျင်ထိုသူတို့သည်စကားတခွန်းကိုများမပြန်နိုင်ကြထိုအခါခေါ်ဖိတ်သောသူတို့သည်မြင့်မြတ်သောနေရာထိုင်ရာကိုရွေးကြသည်ကိုမြင်တော်မူလျင်သူတို့အားဥပမာကိုမိန်တော်မူသည်ကဆိုပြီးတော့ဒီနေ့နှုတ်ကပတော်ထဲမှာတွေ့ရတယ်အဲ့တော့ဒီပထမပေါ့နော်ဒီအဖြစ်ပြက်ကလေးကဘာလဲဆိုတော့တနေ့ကျတော့ယေရှုခရစ်တော်ကဖာရိရှဲတယောက်ရဲ့အိမ်မှာတွားပြီးတော့အစာတောက်သုံးဆောင်ပို့ရတဲ့ဥပုံနေ့မှာသူတွားတယ်အဲ့လိုတွားတဲ့အခါမှာဖြစ်ချင်တော့အဲဒီဖာရိရှဲကလည်းယေရှုတယောက်ကိုပဲဖိတ်တာမဟုတ်ဘဲနဲ့ကျန်တဲ့သူတွေမြောက်များစွာကိုလည်းဖိတ်တယ်ဆိုတော့ဖာရိရှဲဖြစ်မှတော့သူဖိတ်တဲ့သူတွေအားလုံးကကျန်တဲ့ဖာရိရှဲနဲ့နော်ကျန်တဲ့ပုံကိုယ်တွေကိုပဲဖိတ်ပါတယ်နော်ဒီကျန်စာထဲမှာအရာကြည့်မယ်ဆိုလို့ရှိရင်ကျန်တဲ့ပုံကိုယ်ဆိုတဲ့စကားလုံးလေးကိုတွေ့ရတယ်ဆိုတော့အဲ့လိုတွေ့ရတဲ့အခါမှာအဲ့လိုယေရှုရောက်သွားတဲ့အခါမှာလူတွေအားလုံးကတဲ့ယေရှုကိုချောင်းကြည့်တယ်တဲ့မြန်မာစကားကတော့ချောင်းကြည့်တယ်လို့ရေးထားတယ်အင်္ဂလိပ်ကျမ်းစာထဲမှာဆိုလို့ရှိရင် they watch him closely and carefully ယေရှုကိုတဲ့တေချာစောင့်ကြည့်နေကြတယ်ယေရှုဘာလုပ်မလဲယေရှုဘာတွေများတော့မှားရင်တော့မလဲယေရှုလုပ်တဲ့အပြုအမူတွေဘာတွေများမှားတော့မလဲဆိုပြီးတော့စောင့်ကြည့်နေကြတာတိတိချာချာကိုကြည့်နေရအဲ့ဒါယေရှုကလည်းတိတိချာချာကိုသူလုပ်လိုက်တဲ့အရာတစ်ခုကဘာလဲဆိုတော့သူတို့တွေအားလုံးလက်မခံနိုင်တဲ့အရာတစ်ခုဖြစ်တဲ့ဥပုံနေ့မှာလူနာတယောက်ဖြစ်တဲ့ရေဖြင်းတာဆွဲနေတဲ့သူကိုသူကကျဲမာချင်းပေးလိုက်တာเนาะဒါနဲ့အဲ့လိုကျဲမာချင်းမပေးခင်သူကเนาะအင်ရှင်နေဖြစ်တဲ့เนาะဖာရီရှဲကိုမေးတယ်ပြီးရင်ကျဲတဲ့ကျမ်းပြူစရာတွေကိုသူကဘာမေးတယ်လဲဆိုလို့ရှိရင်ဥပုံနေ့မှာအနာရောဂါကိုငြိမ်းစေအပ်တယ်လို့ဆိုတဲ့စကားလုံးလေးကိုယေရှုကမေးတယ်
အမေနော်ဒီမှာရှိတဲ့ကျန်တဲ့ပုံကိုယ်တွေကသူတို့ကရီလီဂျီယပ်စ်အယမ်းဆန်သွားတာအမေနော်ဖခင်ကဥပုံနေ့ကိုဘာအတွက်ပေးတယ်လဲဆိုရင်သူ့ရဲ့သားသမီးတွေတပတ်တာလုံးအလုံးလုံးကပြီးတော့၆ရက်အလုံးလုံးပြီးရင်နောက်ပိုင်းမှာဖခင်ရဲ့အရှိမဖခင်နဲ့အချိန်ယူပြီးတော့အသက်တာထဲမှာပြန်မှန်းခြင်းနေအားလုံးကိုဖခင်ကပြန်ယူပြီးတော့နားစေနိုင်ဖို့အတွက် rest ဥပုံနေ့ဆိုတဲ့အထိပဲကရက်စ်အနားယူနိုင်ဖို့နဲ့ဖခင်ကပေးခြင်းဖြစ်တယ်ရှေ့သမျှဝန်ထုပ်တွေအားလုံးကိုဖြေလျှော့နိုင်ဖို့နဲ့ဖခင်ကအနားယူခိုင်းတာဖြစ်တယ် သို့တော့ဘာသာရေးအရန်လောက်လာတဲ့အခါမှာဒီဥပုံနေ့ကသူတို့ရဲ့အရှင်သခင်ပြန်ဖြစ်သွားတာအမှန်တော့ဖခင်ကလူအတွက်ဥပုံနေ့ကိုပေးတာလူတွေအနာရဖို့ရတဲ့သို့တော့ဘာသာရေးအရန်လောက်တဲ့အခါမှာဥပုံနေ့ကသူတို့ကိုပြန်ပိုင်သွားတယ်ပြန်ပိုင်သွားတဲ့အခါမှာဥပုံနေ့မှာဟိုဟာလောက်ရင်ဒီဟာလောက်ရင်သူတို့နော်အပြစ်ဖြစ်တော့မယ်ဆိုတဲ့အရာကိုပဲစဉ်းစားပြီးတော့အဲ့ဒီဘောင်ထဲမှာဘာသာရေးဆိုတ
ရှင်ရပါသလားလို့မေးတဲ့အခါမှာဖာရိရှဲနဲ့ကျန်တဲ့ပုံကိုယ်တွေကဘာမှပြန်မပြောဘူးတဲ့အဲ့တော့လူတစ်ခါတလေနော်အဒါကလည်းနော်ကိုယ့်အတွက်ကောင်းတဲ့အရာတစ်ခုပဲကိုယ်ကိုတိုက်ခိုက်နေတဲ့သူတွေအတန်တိတ်သွားပြီဆိုလို့ရှင်အလှည့်အမြန်လှုပ်ဆောင်စရာရှိတဲ့အရာတွေကိုအမြန်လှုပ်တတ်ဖွယ်တယ်လို့အပ်တယ်ဒီလိုပြောလိုက်တဲ့အခါမှာလူတွေရဲ့အတန်ကြားထဲမှာလူတွေရဲ့တိုက်ခိုက်ခြင်းပ
dog, Balulis, Chichin made a Yipian swan near Lunago, Duga, Luchin, baby door, eh, and Iogane, and Luga, Lumyak Dware. And all, Lumyak Dware, Yago, Ludi Along, a main mob or genie, come, you should go, Bassa Bulis, I gave him yard. They ate a marbono, ye dum ho, no other ganga. Ubo name, a twin ego, pukjari solution, tea time at the Tamalare. Dwabi raw, Matebula, Sugro, you should go, now tap. Oh, no, Tema, she a megongo, not a story to Kunap Yambro, me later. No, Belouti, no, you should go, Yambina, G. Madley. A gentle book going up your camera, blue milk, you almost, or you should theatre. No, do dollar, you should go, yeah, nature jingo, no, do her lebe do payashin, pity. Anything, my you should go, nature jingo, but the blue to a tingena. No, below a chin it who pipped at the other lace rock. Any little draw, no, the ancient gunny, bro, gay, laza, nea, yujaba, tine jabba, super correct, kama. Subwe, nama, time point, a pinsin, kama. Luri along a minute yet, not the near three. Oh, tiny yet got tomorrow name, Madubu. Tomorrow's solution, a good decamara is a wait alone, no, Tadame, Tango, Chalo, and Chalo, along, to do ni bon, not Tango Lydia, not to do ni lechinime. Throws out alumnium hopu. To a Tango, no, a near solution, the knee up here to get go, a tet danza ludi, but the knee up here. Ancient yet, none of the Beijing or Kayare do, the knee up here, Boko do, Boko Miako with Ram, Yene Yama, Tabare. ကျမတို့တခါတလေကျမတို့ဆူတောင်းစီဝဲတွေလုတ်တဲ့အခါမှာလေကျေးဇူးတော်ချီးမွမ်းမွေးတွေလုတ်တဲ့အခါမှာကျမတို့သတိထားမိမှာပေါ့အဲ့ဒါဆရာတွေဆိုလို့ရှိရင်ကျမတို့ခုံမြင့်မှာထိုင်ခိုင်းနေလေအဲ့လိုပုံစံပဲဖြစ်ပါလိမ့်မယ်နော်ဒါသူတို့ရဲ့ထုံတန်းစဉ်လာကအဲကျန်တဲ့သူတွေကြတော့ဇပွဲအနေလေးမှာကဲအားလုံးဘာပဲပြောပြောဆရာသမားတွေကြတော့ပုံမှန်ထိုင်နော်ကျန်တဲ့သူတွေကအောက်မှာထိုင်ငါတို့အောက်မ
အဲ့တော့ဘာဖြစ်တယ်လဲဆိုလို့ရှင်အဲ့လိုမျိုးအင်ရှင်ကခေါ်လိုက်တဲ့အခါမှာလူတွေအားလုံးကလည်းနေရာလုကြတယ်တဲ့နော်အဲ့ဒီအချိန်မှာသူတို့ယေရှုနော်ဘယ်သူဖြစ်တယ်လဲယေရှုဘာလုပ်တော်မလဲဆိုတော့အရာတွေသူတို့မစဉ်းစားနေနိုင်တော့ဘူးသူတို့စရုံးကကြည့်တဲ့အရာကယေရှုကိုအပြစ်တင်ဖို့ပဲသူတို့ရှာနေတာတိုးတော်နေရာကိုလည်းသူတို့လုလဲလုကောသူတို့အခြေအနေတွေအားလုံးကိုသူတို့မေ့သွားတာနေရာဘယ်လောက်တ
အဲ့တော့အခန်းရဲ့ရှေ့မှာဘာပြောထားလဲဆိုသူတပားဒီမင်္ဂလာဆောင်ပွဲတို့တင်းတို့ကိုခေါ်ဖိတ်တော့အခါမြင့်မြတ်တော်နေရာနိုင်မလျောင်းနဲ့ထို့တို့လျောင်းရင်တင့်ထက်တာရွေ့မြတ်တော်သူဒီပွဲတို့လာသည်ရှိတော့တင်းတို့နေရာကိုခေါ်ဖိတ်တော်သူကဤသူအားနေရာကိုပေးလို့ဟူလာ၍ပြောလိုက်မိထို့အခါတင်းဒီရှက်ချောက်ချင်းနဲ့နေတော်နေရာသို့ဆင်းရလိမ့်မည်အဲ့တော့ဆိုပါစို့ရေမင်္ဂလာဆောင်ပွဲတစ်ခုမှာ
ma no mingla saung ne ka ma thai ne no thru thami thru da shi me chin ne flower girls lo sa ta phin mon no shi ja de da phat ma le mi ba de ko a shi song ne ma tha de ke da ba me ko ga le no mingla saung pwe ko twa a shi song dan ji ma thai chin ne so yin da ga a sin ma pye bu
No, she is only mad. Go, ye, ye, ye. To be bad, thay net to a jam malo. Go, ga, she is only mad. What thay? Babio, kham le. Diniya ga ro. No, dro da dro dmi ne. No, da tu ye mi baray tu. Thara le niya phe baray. Da jam malo. Now dango shui be ba subi ro. Go go laya bi ro bio so ma phe dem ho pula. So Yeshu ko doga ay ne pong khai nai bi ro bio biar. Ngaro ni ha le. Di ayang go luri ye she ma tenji nai zia. No luri ye she ma no ngah habdu phe dle sura po biar nai zia phe dem niya go ma jui ba ne. Luri esema, alu niaga tu awa jui bi solusi ni. Kau tak tarik dua pola solusi kau, tapi ni, no, anak aku pun yang tu awam pade. Bobi lah sekolah ini solusi. Yesus kedoga tembi de. Tapi Yesus kedoga bahasa biola solusi. Turu badi tengok kau pay doga tu awi neng do niaga ni liang lo. Luri esema, bahasa bi kaya punya dua niaga amni ni kau mah jui bi ni de. Bahasa mah hodai neng ni niaga tu mah tu awi lo thay ni lay bar, liang lay bar. Niaga jui lay bar. Then they have the other night charging with them being here. Parishary and me and Hema, Jette Boguri and me and Hema, Druga, tomorrow look on the say, Lisa Chowd Hema, Pure Hire Dime, the Kare Druga, Drubaya, Jote, Pijin, Gompia and Jenny, Vashinia, Mana, Jijin, Vashinia, Druga, the Tarema, Luria, Shima, Mabadu Beva, Pitless, Yago, Wajuajin at the Taji Vashini Jar. Any Chima, you should go to them be up today. Then tomorrow. Yongji dulu ada tarik mana lia meyaga, tema ada log tema sini di pisi, atau orang tema sini di pisi. Cuma roha, tangguh niaga gua luar me duri mahu bu. Cuma roha gua pelajar kengga, no pelihara niari, time cuma roha tu sahaja zaman we, lopu yang dua, si kampu yang dua, mana jido tu mahu bu ni, ni cha jene, kredo itu orang gua sahbu yang dua, kredo gua tarar apa jadi loga ni mah. Hallelujah. Dah cuma roh, kau ni ni, teh ya si dia pun ni nama Yesus kredo gua. Babi orang halai solusian, no, nak buat apa? Asyikkan jodoh orang gua sahulai bar. Aku masih ni aduh rego, tuan biro jantan zaman lupa yang doh Yesus kodoga, biar biar halai. Naga leteng itu siapa? So, kui aku masih ni aduh rego, kui aku tu mario le panai ne. Dalam aku kui tanda mili le panai ne. Kui seni de le panai ne. Kui malah yau biro kui lupa sampai ni aduh dia yau le panai ne. Hoje mau pula. Orang dah zaman cuma ada dalam mana le ame yar kuga. Yesus kata biar dulu be, cuma hari atas dah he ma tuan biro ngah habtu be wa pide siro wah cuan ni bu yang ramah hubu, ini jaga kredo ne senjum be pide doa yang pide, kredo ye sedih bot he ma ro mana jijum siu, amen. Lepas Yesus kata bab biasa, ni doa ni ama liang ma, ini siapa promotion lali me, hallelujah, higher level go tayar pun go pihasan pele me. Paya ni ama ni, loka ni ama kan, lama senjum macam ni lalu cuma biar kita mahu bula. Ni tengah atuk utan ni ni duriau pihpo yang dua yang uzon di halau cuma teriak saja ni. Uma apa yang aku cipta lor, no? Ini apa ha? Niji bawa, tapi ni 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 aku jauh pun dua di apa yang ni ha? Ho, anak sahaja, no dek aku deeper pihlo ni aku pau train thaya le. Di lupa cuma ada dah he ma. Di perayaan esy malah pabiro cipta hari atta pichenai solusi, loga ni aman ero madu no aku nengca biro dosho terai tu pibun deh perayaan lulusi. Rasam lo Yesus kedoga bahasa biar halai solusi. Koko koko cimya do tu midiga nengca jen gu yaule mi. Koko koko nengca do tu midiga cimya cendu jaule dahu mei nomi. Koko koko cimya deh duga ro deh perayaan esy mal nengca jen gu yaule mi deh. Rasam lo atta dah he malu ame ya ka. No, wajuan ibu termau pun. Empty yourself. Cuma rotan dari mana bahari betah tah tah tah. Empty lau lagi ba. Luri esy yang doa bisuin, kau betul pihat leh suruh yang aku tu kubi tu kau jual pun macam senjawan. Apa itu cuma rotan biasa apa? Cuma rotan betul pihat leh suruh yang aku ni le. No, kau polisi le, kau polisi. Dah zaman luri ni pihak orang bahari betah leh suruh sih. Cuma rotan lau sound jadi dari mana ni charge dengan aku positif. No, pihak yang di Di ni cara jenis apa tapi lo belau orang tua sensitif je dalam solusian, tuk dan cakap tema bahaya tu ada lah. Eh ni mana garau mana? Mana ciri mana? Tahun lalu mana pihak dalam solusian? Pihak garau, ayah sesuatu yang siapa dia? Proud look pon, no? Tuh bahagoh, kau lah mata bulu, tenai dia di mana lo ciri lega sah pihak kengga, ayah go di mana ciri jenis apa tapi lo tu lama lama melayar ayah tu kupi bal, no? No, dah jumpa dini, pihak apa biar dia jual, nengca lagi bar, elok nengca lagi bi solusian, no, le. Tengok pihak kengga, cimiau me, le. Belum bongsen dua, uma pihak le jual, okay, le, tengah le. No, niaga aku mau jual ni, ni le, iya aku mau jual ni.
သူတပားအနေနဲ့နော်တကယ်ကိုချင်းမြောက်ပြီးတော့လေးစားစရာကောင်းတဲ့အရက်ကိုမရွေးဘဲနဲ့နှိတ်ချတဲ့အရက်ကိုသင်ရွေးတယ်ဆိုရင်တော့တဲ့ကျမ်းစာကဘလို့ပြောထားလဲဆိုလို့ရှင်ခေါ်ဖိတ်တော်သူဒီလာသည်ရှိတော့အဆွေတက်ပါဟုတင့်ကိုဆိုလိုက်မိဟာလေလုယာဒီနေ့ကျမတို့ကိုမြင့်တဲ့အရက်ကိုခေါ်ဖိတ်တဲ့သူဟာလည်းတခြားသူမဟုတ်ဘူးဖခင်သခင်ကိုယ်တော်တိုင်ပဲဖြစ်တယ် ဖရာသခင်တဲ့မြင့်တဲ့သူတယောက်မှမရှိပါဘူး။ဟာလေလုယာ။ဒါကြောင့်မလို့ဖရာသခင်ငါ့ကိုတနေ့ကြလို့ရှင်ဒီနေရာမှာပဲငါ့ကိုနော်ဟိုအောက်ရှိုးနှိတ်ချထားမှာမဟုတ်ဘူးဆိုရအရာကိုအမြဲတမ်းစင်ကြင်နေပွင့်အတွက်ဖြစ်တယ်။သူတို့ဘာတွေကကိုယ့်ရဲ့အရှိမအဝေးဆုံးကိုပြေးနိုင်ပြီးတော့ကိုကသူတို့ဘာရဲ့နောက်ကျောကိုမြင်နေရတဲ့အချိန်မှာလဲအော်ဖရာသခင်ငါ့ကိုမေ့လျော့သွားပြီလားလို့ဘယ်တော
တယ်နောက်ဆုံးမှာဖော်ပြလေးရှိပါတယ်ဒီနေ့ဘုရားရဲ့အရှိမယတနာတွေဖြစ်ကြရအောင်ဘုရားရဲ့အရှိမဘုရားကနေထုတ်ကြွလို့ရတဲ့အတ္တတကြီးဖြစ်ရအောင်ဘုရားချီးမြှောက်လို့ရတဲ့အတ္တတကြီးဖြစ်ရအောင်ဒီအရာတွေအားလုံးဖြစ်နိုင်ဖို့ဒီနေ့ကျွန်တော်အငြင်းတန်းပြောလေးရှိပါတယ်ဒီနှုတ်ကပတ်တော်ကျွန်တော်တို့အတ္တတွေထဲမှာလိုအပ်တယ်နှုတ်ကပတ်တော်ကိုကြားတဲ့အခါမှာအငြင်းတန်းကိုကအဲ့နှုတ်ကပတ်တော်ကိုစင်ကြံပြီးတော့အတ္တတွေထဲမှာလိုက်လျှောက်ဖို့အတွက်ဖြစ်တယ် practical တွေကိုတွားရတယ်သိယုံနဲ့မရပါဘူးငါတားထဲမှာနှိတ်ချခြင်းတရံကိုဆောင်ရမယ်ဆိုပြီးတော့နှုတ်ကပတ်တော်ကိုပြန်လှည့်ပြီးတော့အမြဲတမ်းချင့်ချိန်ပြီးတော့ကိုယ့်ရဲ့အတ္တကိုရှောက်လန်းရတာဖြစ်တယ်။ပညာရှိသောသူကမိမိသွားအလန်းကိုဆင်ကျင်နေတဲ့သူတစ်ပါးနဲ့ရှင်ပြိုင်တာကိုပြောနေတာမဟုတ်သူတစ်ပါးကတော့ကြည်စံအရှိတနေရအဝေးကြီးကိုရောက်သွားပြီးငါကတော့ကြံခဲ့ပြီးဆိုပြီးတော့အဲ့ဒီအတွေးခေါ်မျိုးကြီးနဲ့သူတစ်ပါးနဲ့လိုက်ရှင်တဲ့အရာကိုပြောတာမဟုတ်ဘူး။ခရစ်ရဲ့အတ္တဆိုတာရှင်ပြိုင်တဲ့အတ္တမဟုတ်ဘူး။အာမင်ခရစ်ရဲ့အသက်တာဆိုတာအောက်ရှိုးနှိမ့်ချတဲ့အသက်တာဖြစ်တယ်။ဖခင်ရဲ့အရှိမနှိမ့်ချလေးလေးချီးမြှောက်ခြင်းခံရလေးလေးပဲ။ဒီနေ့ကျွန်တော်တို့မိသားစုမှာတယောက်ချင်းချင်းတိုင်းဖခင်ရဲ့အရှိမနှိမ့်ချခြင်းเนาะကျွန်တော်တို့များများပြုပါ။နှိမ့်ချလေးလေးဖခင်ကကျွန်တော်တို့ဘက်ကနေရက်တည်ပေးလေးလေးပဲ။အာမင်။ဒါကြောင့်မလို့ခရစ်တော်၌ရှိတဲ့စိတ်တော်ကိုကျွန်တော်တို့ကိုဖခင်ကရှိစေခြင်းနဲ့။ကဲအဲ့တော့ဒီမှာကြမ်းချက်ကလေးတစ်ခုကိုဖတ်မယ်။အဲ့ဒါကကိုရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး2အခန်းငယ်14ကနေပြီးတော့16အထိဖြစ်တယ်နော်ဇာတိပဂရိလူသည်ဘုရားသခင်၏ဝိညာဉ်တော်အရာကိုမခံမယူဇာတိလူကတော့ဘုရားရဲ့နှုတ်ကပတ်တော်ဘယ်လိုပဲလာလာနော်ဘသူတိတ်တိတ်ငတ်တိမ်မိုင်ပြီးရောငါ့ရဲ့အတ္တတာထဲမှာငါသာလက်ကင်ထားခဲ့တာငငယ်တည်းရအဲ့ဒီလိုမျိုးတွေးခေါ်လေးရှိတယ်ထိုအရာတို့ဒီမိုက်မဲသောအရာဖြစ်သည်ဟုထင်တတ်၏အိုးနှုတ်ကပတ်တော်တွေကပြောတဲ့အရာတွေကလော့ဂျစ်မကျပါဘူးနော်ဒီလောကထဲမှာဒီလိုပုံစံနဲ့သွားရင်ငါတို့တွေကဒီစီးပွားရေးလောကထဲမှာဒီလူမှုရေးလောကထဲမှာငါတို့တွေချွတ်ချုံကြသွားမှာပဲလို့စဉ်းစားမိကြပါလိမ့်မယ်။အဲ့တော့ဒီမှာကျမ်းစာကဗာဆက်ပြောထားလေဆိုရင်ထိုရာတို့ကိုဝိညာဉ်အားဖြင့်သာပိုင်းခြား၍နားလည်တော့ကြောင့်ဇာတိပဂရိလူတွေနားမလည်နိုင်။ဒီနေ့နဲ့နှုတ်ကပတ်တော်ရဲ့လှုပ်ဝှက်ချက်ကိုကျွန်မပြောနေတဲ့အချိန်မှာချွတ်တော်သူတွေလက်မခံနိုင်တဲ့သူတွေရှိကောင်းရှိပါလိမ့်မယ်။သင်အတ္တကိုပြင်ဆင်ဖို့နဲ့ကျွန်မအားပေးခြင်းနဲ့တန်ရှင်တော်ဝိညာဉ်ဘုရားသင်ကိုတာ၍တော့ဖွင့်ပြပါစေ။အဲ့တော့ဒီနေရာမှာဘုရားကဗာပြောထားဆိုဇာတိပဂရိလူကတော့လက်မခံနိုင်ဘူးတဲ့။သူတို့ဝိညာဉ်လူပဲနားလေတဲ့အရာဖြစ်တယ်။ဒါကြောင့်မလို့တဲ့ဒီမှာဝိညာဉ်လူနဲ့ပတ်သက်ပြီးတော့ဘုရားကဘာပြောထားလဲဆိုတော့ထိုလူကိုတွန့်တင်နိုင်မိအကြောင်းအဘယ်သူသည်ထာဝရဘုရား၏စိတ်တော်ကိုသိသည်နည်းငါတို့မူကားခရစ်တော်၏စိတ်ကိုခံရကြ၏။ခရစ်တော်၏စိတ်ကိုရတဲ့သူရဲ့အတ္တထဲမှာတော့တဲ့ဘသူကမှသွားပြီးတော့ထိုသူကိုပိုင်းခြား၍မသိနိုင်ဘူးတဲ့ unpredictable အဲ့ဒီလူရဲ့အခြေအနေအဲ့ဒီလူဟာဘယ်လိုလူစားမျိုးဖြစ်တယ်လဲဘယ်လောက်အထိနော်အာသူ့မှာအလားအလာရှိတယ်လေဘလောက်အထိတန်ဖိုးရှိတယ်လေဆိုတဲ့အရာတွေကိုဘလို့လူကမှသွားပြီးတော့ခတ်မှန်းလို့မရနိုင်ဘူးတဲ့မာနကြီးတဲ့သူတယောက်ကတော့သူ့ကိုခတ်မှန်းရတာတိတ်လွယ်တယ်ဘသူကမှသူ့ကိုမမိတ်ဆက်ခိုင်းရသေးပါဘူးသူဘသူဖြစ်တယ်ဆိုခြေလုံးမိတ်ဆက်ချင်နေတာ predictable ဖြစ်နေတာသူဘသူလဲဆိုတော့ချက်ချင်းသိတယ်သို့တော့ဝိညာဉ်လူကတော့အဲ့လိုမျိုးမဟုတ်ဘူးတဲ့နှိမ့်ချတဲ့သူကတော့လူရဲ့အရှိမသူဘသူဖြစ်တယ်လဲဆိုတော့မပြောပေမဲ့တစ်ချိန်ရောက်လို့ရှိရင် surprise သူဘသူဖြစ်တယ်လဲဆိုတဲ့အရာကိုတစ်ခါတည်းထင်ဟပြသလိုက်တာနော်ဒါကြောင့်မလို့ဒီနေ့ယောဟန်အခန်းကြီး3အငယ်8မှာလည်းဗာပြောထားလဲဆိုတော့လေသည်အလိုရှိသည့်အတိုင်းသွားလာ၏လေ၏အတန်ကိုသင်သည်ကြားရတော်လဲအဘယ်ရက်ကဖြစ်သည်အဘယ်ရက်သို့သွားသည်ကိုမသိနိုင်ထိုနည်းတူဝိညာဉ်တော်မွေးသောသူသည်ဖြစ်သည်ဟုမိန့်တော်မူ၏ဝိညာဉ်ထဲမှာဝိညာဉ်ပဂရိဖြစ်တဲ့သူဟာတဲ့ဘလို့အတ္တတာမျိုးနဲ့သွားတူလဲဆိုတော့လေနဲ့တူတယ်တဲ့လေရှိတာကိုသိတယ်လေဘယ်ကလာလဲဆိုတော့မသိဘူးလေဘယ်ကနေပြန်ထွက်သွားလဲမသိဘူးတဲ့ဒီလိုပဲဝိညာဉ်အတ္တအแทမှာအသက်ရှင်နေသူတယောက်ရဲ့အတ္တကိုဘသူကမှခံမှန်းလို့မရအောင်မာနကတော့ခံမှန်းလို့မရအောင်တခြားသူတွေပြုတ်မှုတက်တဲ့အပြုတ်မှုတခြားသူတွေတုံ့ပြန်တက်တဲ့အခြေအနေမျိုးနဲ့သူကဘယ်တော့မှပြန်တုံ့ပြန်လို့မရှိဘူး။ဘာဖြစ်လို့လဲဆိုသူ့ရဲ့အတ္တထဲမှာခရစ်တော်ရဲ့စိတ်တော်ရှိနေတဲ့အတွက်ကြောင့်မဟုတ်လို့
Crypto go buduga ma tawiro kaman lu ma ma yara, right? Dine crypto ye sit the bow, tay at the dilemma, she be so lushin. Below luga ma tingo kaman lu mayana, tay a janduga tingo kaman lu, mayana net the daji pilim. Doesn't a pilipi kaji nang in ngagan and shit him up by your talisu. Ye shu karina she do to say the bogo, then do nightly, she's a jalo, a main pity. ထိုသခင်သည်ဘုရားသခင်၏တဲ့တော်နှင့်ပြည့်စုံတော်မူသည့်ဖြစ်၍ဘုရားသခင်၏ပြိုင်တော်အမှုကိုလူယူခြင်းအမှုဟူ၍မထင်မမှတ်လျက်ပင်မိမိအသေးကိုစွန့်၍စွန့်နေဆိုတဲ့အခါမှာယေရှုခရစ်တော်က empty himself တဲ့သူမှရှိတဲ့ဘုံစည်းစိမ်အားလုံးကိုတခါတည်းအိုးထဲမှာရှိတဲ့ရေကိုတုံချတယ်လို့လူစားတွေကိုခံပွင့်တယ်သူကအဲ့ဒီလိုမျိုး empty himself လုပ်လိုက်တာ A second to eat the dango, you sound yet, Luke, do, do, pianai, palm, and jingle, cano, mui. Todo, lu, eat, go in, a lacanani, piece only. A te can gendam ho, la waka daima, a te can gendam, a sejon can ye, go, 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 nay charum, mui. So lay a crypto, ye say the boga, below pitless, your yago, jansa, and my popular crypto, hare. Payard the key at the den on a piece only. Piojina, ye a crypto, ha, payard the king today. The ne up ye payard the case, so mara, do ye go, boat, myaji shi. Payard the king, ha. No omnipotent, all knowing God, omnipresent. Nea Raima, she do Payashim today. Hallelujah. Almighty, a ya cut then go test one and a Payashim today. Do you know Shabbos? I got the comb your line, a ya cut they have tear. Amen. Topayaha, Jije, can now be do, but do come a shimpia lumia a pension a pity. Attacko, pay by nine draw, attacko, yamido, juna in a Payashin a pity. Do the Eddie Payat King had it. ကျမ်းစာထဲမှာဘယ်လိုပြောထားလဲဆိုရင်မှန်ပါတယ်ခမည်းတော်ဘုရားသခင်နဲ့သူဟာအတူတူပါပဲသို့တော်ဒီလောကကိုသူဟာတဲ့ဆင်းလာပြီးတော့ဘုံစည်းစိမ်အားလုံးကိုစွန့်နေအရာကိုသူလုံးဝမနှမျောဘူးတဲ့ဆင်းလာပြီးတော့သူဘယ်လိုလုပ်လဲဆိုလို့ရှင်လူစားတိခံနေတဲ့ရိုးရိုးလူစားတိတောင်ခံတာမဟုတ်ပဲနဲ့အစေခံကြုံရဲ့တဏ္ဍာန်ကိုစောင့်နေတဲ့ဖယားဖြစ်လျက်အစေခံကြုံတဏ္ဍာန်ကိုသူစောင့်နေဆိုရင်
can neck come at it. Joe, you are taken to our home, put it. Then let you know, Lubano, you got people at the door, lem hobu, then let you know, you didn't end the door, I'm hoping it. Let walk at time bomb, my tomorrow be along with you be not a taken be at a payashin at today. Get since I tell, and yes, on no payashin today. Lose article can it. Joe, lose article can I'm hobu, no, I say can you the dango sound it. I say can you the dango summer, diloga, my you tomorrow day. No labido, who taken door, I'm hobu, let walk at time bomb, a whole and nay zone tea. Ludi as your shah zone near tea, send me tomorrow a duet at the shin to be get it. ကောင်းမြတ်ဆုံးသောဘုရားရှင်ဖြစ်တယ်အနှိမ်ချဆုံးသောဘုရားရှင်ဖြစ်တယ်ကောင်းကင်အောင်မြေကြီးပေါ်မှာထိုကဲ့သို့သောနှိမ်ချသောဘုရားတစ်ပါးမှမရှိဘူးအမြင့်ဆုံးသောအကောင်းမြတ်ဆုံးသောတစ္ဆာရှိဆုံးသောဘုရားရှင်ဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မလို့ထိုဘုရားသခင်ရဲ့တဏ္ဍာတော်ကိုကျွန်တော်တို့ယူဆောင်မယ်ဆိုရင်လေချင်းမြောက်ချင်းရှိလိမ့်မယ်ဒါကြောင့်မလို့ခမီးတော်ဘုရားသခင်ဟာရ
အားလုံးရဲ့နော်နာမတွေအထက်မှာယေရှုခရစ်တော်ရဲ့နာမတို့ကိုတာပြီးချီးမြှောက်တယ်တဲ့နှိတ်ချခြင်းရှိတော်သူရဲ့အတ္တတွေမှာချီးမြှောက်ခြင်းဆိုတာအမြဲတမ်းရှိတယ်။အာမင်။ဒီနေ့ကျွန်တော်အတ္တတွေမှာမာနကြီးလာပြီဆိုရင်နော်သူရဲ့ခလေးလေးတွေမွေးဖွားလာတက်တယ်မာနကြီးခြင်းနဲ့ဆိုင်တဲ့အရာအဲ့ဒါကဘာလဲဆိုတော့အထက်စီးလေသူတို့ဘာအပေါ်မှာအထက်စီးမြဲတဲ့လှုပ်ချင်တာပြီးရင်မနာလို့အမြဲတမ်းဖြစ်တာအဲ့ဒါမာနကြီးခြင်းရဲ့လိုဝတ်ချက်တွေနော်တကိုးတွေလည်းဖြစ်တယ်နော်ပြီးရင်သူတို့ဘာကိုအထောက်မတန်ဒေါသထွက်တာသူတို့ဘာကိုကလေစားချီတာအဲ့ဒါမာနကြီးခြင်းရဲ့တကိုးတွေဖြစ်တယ်တင်းရဲ့အသက်တာထဲမှာခရစ်တော်ရဲ့တကိုးလိုချင်တာမာနကြီးခြင်းနဲ့ဆိုင်တဲ့အရာတွေအားလုံးကိုသင်ရိုက်ချိုးဖျက်ဆီးဖို့လိုအပ်ပြီမဟုတ်ဘူးဆိုကျမတို့ရဲ့ချစ်ရဆုံးမိတ်ဆွေတွေကိုကျမတို့ဆုံးရှုံးရလိမ့်မယ်ကျမတို့မိသားစုကြီးကိုကျမတို့ဆုံးရှုံးရလိမ့်မယ်ကျမတို့ရဲ့ခင်မွန်းတယ်ကျမတို့ရဲ့ဇနီးတယ်နောက်ဆုံးကျမတို့ရဲ့သားသမီးရအစဆုံးရှုံးသွားနိုင်စရာအကြောင်းရှိတယ်မာနကြီးခြင်းကကျမတို့အသက်တာကိုပျက်စီးစေတဲ့မာနထံကနေလာတဲ့တော့ဒါကစိတ်ဝိညာဉ်ဖြစ်ပါတယ်လူစီဖာရဲ့စိတ်ဝိညာဉ်ကိုကျမတို့နှလုံးထဲမှာမသွင်းတက်ဖို့ရန်အတွက်တော့အမြဲတမ်းသတိထားနေဖို့လိုအပ်တယ်အာမင်မနက်ကတော့ကျမတို့ကိုအမြဲတမ်းအပြစ်တင်တယ်လို့တစ်ဖက်မှာလည်းကျမတို့ကိုဘဝင်မြင့်အောင်အမြဲတမ်းပြောနေပါလိမ့်မယ်။ဒါကြောင့်မလို့မနက်သုံးနဲ့ထိုနော်လိန်ညာတဲ့စကားထိုမီးဆက်လက်နက်ကိုကျမတို့ဟာခံတတ်နိုင်ဖို့နဲ့နှုတ်ကပတ်တော်ကိုအမြဲတမ်းယူဆင်ဝတ်ဆောင်တားဖို့နဲ့လိုအပ်တယ်။ဒါကြောင့်မလို့ဒီနေ့ယေရှုခရစ်တော်နော်
ပြောခဲ့တဲ့အရာတစ်ခုရှိတယ်လူကခန်းကြီး20ခန်းငယ်ဆက်ခွန်ထဲမှာတိုက်ကိုတီလောက်တော့သူများပယ်ထားတော့ကြောက်သည်နောက်တစ်ဖန်တိုက်တော့အထုတ်ပြသူရောက်ပြန်ဤလို့ရေးထားတယ်သူတို့ဘာကပယ်ထားခြင်းကိုခံရတယ်ဥပမာဆိုပါစို့တိုက်ဆောက်တဲ့အခါမှာအဲသူကအရင်ဆုံးတုံးတဲ့အရာကတကယ်ကြီးမားတဲ့ကြောက်တွေကိုတုံးတယ်သူကဖောင်ဒေးရှင်းအတွက်တုံးတာတော့သူတို့တေးတဲ့ကြောက်တွေကိုကြတော့ သူတို့ကဖယ်ထားတတ်ကြတယ်ဖောင်ဒေးရှင်းအတွက်ဖြစ်နေတဲ့အခါမှာတိုးတိုးအဲ့တေးတဲ့ကြောက်တွေကြတော့ဘယ်ကိုပြန်ရောက်ပြန်နေတဲ့ဒီလိုပဲလူတွေအရှိမှာတင်ပြစ်ထားခံနေရလားလူတွေကတင့်ကိုနော်ရှိနေတယ်လို့တော့မထင်တဲ့အခြေအနေမျိုးကြီးဖြစ်နေသလားမကြခင်မှာတင်အမြင့်ဆုံးရက်ကိုရောက်တော့မယ်မကြခင်မှာချင်းမြောက်ချင်းလာတော့မယ်အိုးလူတို့ကြံစည်မမိနိုင်တဲ့ဘုရားသခင်အကြံစီတော်အထဲမှာချင်းမြောက်ချင
တတရှိနေဆိုသရဲ့တတထဲမှာလိုအပ်နေတဲ့အရာမှန်းတဲ့ကိုဖျားကိုယ်တိုင်ဖို့မှာဖြစ်တယ်။ဟာလေလုယာ။ဒီလိုပဲတဲ့တောင်ကြီးတောင်ငယ်ရှိသမျှကိုငါဖြိုချမယ်တဲ့။မာနကြီးရောအတတထဲမှာနော်မုံမောက်နေတဲ့အတတဖြစ်တယ်ဆိုဒီနေ့ဖျားခင်ဟာတဒန်းနဲ့ဖြစ်သွားအောင်နှိမ်ချလိုက်မယ်။ဟာလေလုယာကောင်းမြတ်တဲ့ဖျားရှင်။ကျမတို့အတတကိုအမြဲတမ်းလှပအောင်ညှင်းဆင်ပေးတဲ့ဖျားရှင်ဖြစ်တယ်။ဒါကြောင့်မလို့အချိန်တန်တဲ့အခါမှာအချိန်တန်တဲ့အခါမှာဘုရားသခင်ရဲ့လက်တော်အပြင်ကျမတို့ကချီးမြှောက်ခြင်းခံစားရတဲ့သူတွေဖြစ်ဖို့ရန်အတွက်ကိုဘုရားရဲ့ရှင်မှာနှိမ်ချပါကိုဘယ်သူဖြစ်တယ်လဲကိုဘလောက်ထိတက်ဆွမ်းနိုင်တယ်လဲကိုကတော့ဘလို့လူမျိုးတွေနဲ့ဘလောက်ထိဂုံရှိတဲ့ပုံကိုယ်တွေနဲ့နာမည်ကြီးတဲ့ပုံကိုယ်တွေနဲ့ချိတ်ဆက်နိုင်တယ်လဲဆိုတဲ့အရာတွေအားလုံးထက်ဘုရားသခင်ဘယ်သူဖြစ်တယ်လဲဆိုတဲ့အရာကိုသိမှတ်ပြီးတော့နှိမ်ချပြီးတော့နှိမ်တော်အရက်မှာထိုင်တက်တော်သူဖြစ်ကြရအောင်အဲ့ဒီချိန်မှလေကျမတို့ကိုဖခင်ကလာခဲ့အချိန်တန်ပြီငါသားငါသမီးမြင့်တဲ့ရက်ကိုလှမ်းလို့ရပြီထိုက်တန်ပြီသင်နှလုံးသားမှန်ကန်ပြီဖခင်ကဘာဖြစ်လို့ဆိုနှလုံးသားကိုကြည်တာအပြင်တံကိုကြည်တာမဟုတ်ဘူးအပြင်တံကိုကြည်တတ်တာလူရဲ့တဘာဝဖြစ်တယ်လူတွေရဲ့နော်ဟိုဘွဲတွေဒီဂရီတွေကိုလူတွေကစိတ်မဲ့ဝင်စားကြဒီနေ့ဖခင်ကဘွဲဒီဂရီကိုစိတ်ဝင်စားဘူးဖခင်ကလှပခြင်းတကြွန်းခြင်းတွေကိုစိတ်ဝင်စားဘူးဖခင်စိတ်ဝင်စားတာဒီနှလုံးသားပဲဖြစ်တယ်ကျမတို့ရဲ့အတ္တအแทးမှာဖုရားနှလုံးသားပြည့်စုံသွားပြီဆိုရင်ဒီနေ့ဖုရားခင်ဟာကျမတို့ကိုဘသူမှလိုက်မမိနိုင်တဲ့နေရာမှာဖုရားခင်ချီးမြှောက်လိမ့်မယ်။အာမင်။ဒီနေ့ကဘတော်တင့်အတွက်ဖြစ်ပါတယ်။ကျမအတွက်လည်းဖြစ်ပါတယ်။ကျမကိုကျမအမြဲတမ်းသွန်သင်နေရတဲ့နှုတ်ကပတ်တော်တစ်ခုလည်းဖြစ်တယ်။လူဆိုတဲ့အခါမှာအားနည်းချက်ရှိတယ်။တော်တော်အဲ့ဒီအားနည်းချက်ကိုအခွင့်ပေးဖို့အတွက်မဟုတ်ဘူး။ခရစ်တော်အပြင်ခတ်သိမ်းသောအမှုကိုတက်ဆွမ်းနိုင်နေဆိုတဲ့အရာကဒီအားနည်းချက်တွေကိုခရစ်တော်နဲ့အတူငါတို့ကြော်လွှားနိုင်နေဆိုတဲ့အရာကိုပြောနေခြင်းဖြစ်တယ်။Hallelujah ဒီနေ့မှာဒီတစ်ပတ်လုံးမှာတင့်ရဲ့တတားထဲမှာဘလို့မျိုးအခြေအနေပဲကြုံခဲ့ကြုံခဲ့ဖက်သန်းရဲ့ဖက်သန်းခဲ့နေဘုရားခင်တင့်ကိုနားလေစေခြင်းတဲ့အရာကတင်မုံမောက်နေဆိုဘုရားခင်တင့်ကိုဖြောင့်တန်းစေဖို့အတွက်ဖြိုပေးမယ်ဂျောက်ဝန်းကိဆိုတင့်ရဲ့တတားဟာခြိုက်နေတယ်ဆိုရင်ဒီနေ့ဘုရားခင်ကတင့်ကိုပြန်ပြီးတော့ဖို့ပေးမှာဖြစ်တယ်ကောက်တဲ့လမ်းထဲမှာတင်သွားနေပြီဆိုဘုရားခင်ကတင့်ကိုဖြောင့်တဲ့လမ်းထဲကိုပြန်ဆွဲခေါ်ပေးလိမ့်မယ်မှောင်မိုက်အရက်ထဲမှာတင်ရောက်နေပြီဆိုလည်းအဲ့မှောင်မိုက်အရက်ထဲမှာဘုရားခင်ကတင့်ကိုပြန်လှည့်ပြီးတော့အလင်းတော်ထဲကိုဆွဲခေါ်မှာဖြစ်တယ်ကောင်းမြတ်တော်ဖခင်ကောင်းမြတ်တော်ဖခင်ကောင်းမြတ်တော်အဆွေဖြစ်တယ်အာမင်ဒါကြောင့်မလို့ဒီနေ့ကိုယ့်ရဲ့အသက်တာကိုဖခင်ရဲ့အရှိမနှိမ်ချပြီးတော့နှိမ်တော်အရက်မှာထိုင်တက်တဲ့ညီကုံမောင်ရဲ့တယောက်ချင်းဆိုင်ဖြစ်ပွင့်ရတဲ့နှုတ်ကပတ်တော်အဖေကျမတိုက်တွန်းခွန်အားပေးလိုပါတယ်အခုချိန်မှာကျမတို့အသက်တာကိုဖခင်ရဲ့အရှိမစက္ကအနံပွင့်ရတဲ့ဖြစ်တဲ့အပြစ်တွေကိုနောင်တရပြီးတော့ဝန်ချတောင်းဝန်ပွင့်ရတဲ့ဖြစ်ပါတယ်အာမင်ကိုဘလောက်ဒီမာနကြီးတယ်လဲဆိုတာကိုကျမတို့ကိုကျမတို့သိပါတယ်ကိုယ့်ရဲ့စိတ်ဝိညာဉ်ကိုဘယ်သူမှလိန်လို့မရဘူးဒါကြောင့်မို့ဘုရားရဲ့အရှိမကိုရောသားရဲ့အပြစ်ကိုခွင့်လွတ်ပါသမီးရဲ့အပြစ်ကိုခွင့်လွတ်ပါခရစ်တော်ရဲ့စိတ်နှလုံးကိုပေးပါခရစ်တော်ရဲ့စိတ်တဘောကိုပေးပါဝိညာဉ်ထဲမှာကြီးထွားတဲ့သူဖြစ်ချင်တဲ့ကိုရောဇာတိထဲမှာကြီးထွားနေတဲ့ထိုအပင်ရှိသမျှကိုကိုရောကိုယ်တိုင်အမြတ်ကမကြံဆွဲနှုတ်ပေးပါဆိုဒီနေ့ဘုရားရဲ့အရှိမဝန်ခံကြရအောင်အာမင်အဲ့တော့ဒီဆုံးဖြတ်ချက်ကိုအဲကျွန်မလေးစားတယ်ဒါကြောင့်မလို့တင်ဘလို့ဆုံးဖြတ်ချက်ပဲချနေပါစေဒီနေ့မှာတင်ရဲ့ဆုံးဖြတ်ချက်တွေမှာကျွန်တော်ကတော့နေတော့အရက်မှာထိုင်မှုရဲ့အတွက်ကိုယ့်ရဲ့တတာကိုဘုရားရှိခိုးမှာချထားခြင်းပါပြီဆိုရင်တော့ဒီနေ့ကျွန်မအာဒီဆူတောင်းချက်နေပေါ့နော်အဲဆူတောင်းပေးမယ်တင်ရဲ့တတာကိုလည်းဘုရားရှိခိုးမှာစက္ကအနံပွင့်ရတဲ့ဖြစ်တယ်ဒါကြောင့်မလို့အခုအဲကျွန်တော်မဆူတောင်းခင်ကျွန်မတခြင်းတစ်ပုတ်ဆိုခြင်းနဲ့ဒီတခြင်းအားဖြင့်ကျွန်တော်တို့အတ္တတာကိုပြန်လဲဆန်းစစ်ပွင့်ရတဲ့ဖြစ်တယ်စက္ကအနံပွင့်ရတဲ့လည်းဖြစ်ပါတယ်အာမင်ဒါကြောင့်မို့အတူတူကဒီသင်းထဲမှာအဲစီမျောပြီးတော့ဘုရားသခင်ပြောတဲ့အရာကိုလက်ခံပြီးတော့နှုတ်ကပတ်တော်ကိုပြန်လဲဆင်ခြင်ပြီးတော့ကိုရောကျွန်တော်နှလုံးသားကျမနှလုံးသားကိုပြုပြင်ပေးပါဆိုပြီးတော့ဘုရားရဲ့ရှိခိုးမှာဝန်ခံကြရအောင်
tomorrow na lawan na tata tadi ko sakay na jaya. Jano yesan dad ku, korone da ne jundu, adrenaline long da ma, down da sanga, shidum ya ya kate. ရှိတဲ့စိတ်တဘောခရစ်တော်ရဲ့နှလုံးသားကိုသာသမီတို့ကိုပေးတော်မူပါ။နှိမ်တော်အရမထိုင်တတ်တော်သူဖြစ်ဖို့ရန်အတွက်နှိမ်ချတတ်တော်သူဖြစ်စေဖို့နဲ့သာသမီတို့ကိုနေ့ရက်အစဉ်တိုင်းမှာသင်ပေးပါဖရာ။ခရစ်တော်ဟာသူတို့ဘာရဲ့ခြေကိုဆေးကြောပေးတယ်လို့ပဲသာသမီတို့ဟာလည်းသူတို့ဘာရဲ့ခြေကိုဆေးတတ်တော်သူများဖြစ်စေပါဖရာ။ ဒီနေ့နှုတ်ကပတ်တော်ကိုကြားနာကြတဲ့သာသမီတယောက်ချင်းကြောင့်လည်းကောင်းချီးပေးပါရယ်။သူတို့အသက်တာဒီဝိညာဉ်ပဂရိအသက်တာဖြစ်စေပါ။တာဝေကြီးထွားသောအသက်တာဖြစ်စေပါ။ဇာရိနဲ့ဆိုင်တဲ့အရာအလုံးကိုကိုရိုက်ချိုးတော်မူပါ။ကိုရိုနဲ့တာဝေတဒံတူစေပါ။ခရစ်တော်ရဲ့စိတ်တဘောကိုယခုပင်ကိုရိုတို့အထယ်ထဲမှာကြီးထွားစေနေပြီးပြေဝစေနေပြီးဖြစ်လို့ကိုရိုကိုယေရှုတင်ပါရယ်ဖရာသခင်။ကိုရိုရဲ
Did you know about him up your hand? I met him yet. Oh, quit not at day, quick chicken at the house, say she day. Oh, thick and noon at the bonnet, same year she needed. A pickle pong out at the boshi is red. I met down alone, Narema. Oh, mama, not Jijan as such a chimney down a girl, a sartu beba. Nature's in it, a sartu beba. Quit not the chin at a sartu beba, Piake. ตามรอยอยู่ชิ้นแรกอัตตาเรามากรอโอชอบผู้ยันด้วยกรอโกนี่เอเซนัยมาตะเคียนเนี่ยมาท้าบาบีกรออัตตาที่ดีกว่าสักแก่นั่นแหละนกกระเบิดเราต้องเปลี่ยนเนี่ยขามากองเมียดอมมุดอในชาเลต้ามรู้ว่าเซนเนียชิดอมมุดอ
ယေရှုဘုရားသခင်မြတ်တော်နာမကိုအမိပြု၍ဆုတောင်းဆက်ကအနံ့ကြပါတဲ့အဖမြတ်စွာဘုရားသခင်အာမင်အာမင်တည့်ရတတော်ကိုဘုရားသခင်တာ၍ကောင်းချီးပေးပါစေမိဘများအားလုံးမင်္ဂလာပါအပတ်စဉ်တနင်္ဂနွေနေ့ည9နာရီတိုင်းမှာကလေးသူငယ်များအတွက် Children Church အစီအစဉ်လေးကိုတင်ဆက်ထုတ်လွှင့်ခဲ့ပြီးဖြစ်ပါတယ်။အခုအဲ့ဒီအစီအစဉ်လေးစာဒီထက်ပိုကောင်းမွန်တဲ့အထူးအစီအစဉ်လေးတစ်ခုနဲ့မိဘများအားလုံးကိုမိတ်ဆက်ပေးခြင်းပါတယ်။အဲ့ဒါကတော့ Zoom Class ပဲဖြစ်ပါတယ်။အသက်တစ်နှစ်ကနေအသက်14နှစ်အထိမတူညီတဲ့အသက်အရွယ်လိုက်အတန်းများကိုသင်ကြားပေးတည်တာမကဘဲနဲ့မတူညီတဲ့သင်ယိုးညွန်းအကောင်းဆုံးသောသင်ခန်းစာများနဲ့ကလေးသူငယ်များအတွက်အပတ်စဉ်သင်ကြားပို့ချသွားမှာဖြစ်ပါတယ်။ဒီအစီအစဉ်လေးကိုမိသူမဆိုပါဝင်တက်ရောက်လို့ရပါတယ်။အကယ်၍ပါဝင်တက်ရောက်ခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 399-439-6986 နဲ့ 399-652-3955 ကိုဆက်သွယ်ပြီးတော့အကြောင်းကြားနိုင်ပါတယ်။အဲ့ဒီအပြင် The City Page ကိုလည်း message ပို့ပြီးတော့အကြောင်းကြားနိုင်တယ်ဆိုတဲ့အကြောင်းအရာလေးကိုသတင်းကောင်းပါလိုက်ပါတယ်။ကဲအခုချိန်မှာတော့ Congregate တစ်ဘက်ကကလေးသူငယ်များရဲ့လှူရှားမှုလေးကိုကျွန်တော်တို့ခဏလောက်အတူတကွကြည့်ကြရအောင်။Romans chapter 3 verse 23 to 24 For all have sinned and fall short of the glory of God. Being justified freely by His grace through the redemption that is in Christ Jesus. Perfect in